တရားနာယူကြသောဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတရားနာယူကြသောဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာမော်ဘီမြို့နယ်ကျွန်တော်များဤကျေးဇူးရှင်ဖြစ်သည့်သဲကူကျောင်းဆရာတော်အရှင်သူမြတ်ဘုရားကြီးရန်ကုန်မြို့မြင်းဒီကုန်းဓမ္မယုံ၌သာသနာတော်တက္ကိ2510ခုနှစ်ကောဇာတက္ကိ1328ခုနှစ်တစောင်းမုံလဇန်း၄ရက်ဗုဒ္ဓဟူးနေ့၌ဝိနည်းအပေါင်းတို့အားမိမိခန္ဓာမှာကိုယ်တိုင်အားထုတ်ပြီးတွေ့ရှိသည့်အဘိဓမ္မာတရားတော်များများကိုခေါ်ကြပါသဖြင့်ကြားနာသောဝိနည်းအပေါင်းတို့သည်အပေတကားပိတ်နိဗ္ဗာန်တကားပို့ချခြင်းကအားလုံးနာကြား၍အားထုတ်တော်မူကြပါခင်ဗျာတရားကြီးဟောပါဗျာတရားနာတဲ့ပုဂ္ဂိုလ်ဒီပိုင်စကုတ်တဲ့တော့များတယ်ဗျာဒီနေ့နော်ဒီနေ့ပုံများပါတယ်ပန်းစကုတ်တိုးတာလည်းတော့များတယ်များပါလေလောကကြီးမှာတကကြီးတရားတောင်းတဲ့ပုဂ္ဂိုလ်ကလည်းဘုရားတဲ့တပည့်တော်တို့ဟာဖြင့်သံဃာကြီးဟာမြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်နဲ့မြုပ်နေပါတယ်ဘုရားမှန်ပါဗျာသံဃာကြီးဟာအရှင်ဘုရားဝိပဿနာတရားများဟာကဲတင်စောင့်မှပြီးတော့တပည့်ဘုရားတပည့်တော်တပည့်တော်မတို့ဒီသံဃာကြီးကလွတ်မြောက်ရလွတ်မြောက်ကြောင်းဟာဖြင့်သောဆုံးမဩဝါဒပေးပါလို့တရားတောင်းတဲ့ပုဂ္ဂိုလ်ကတောင်းလိုက်။တောင်းပါတယ်။ဥပဇင်းကလည်းဘာဟောရမှလည်းမသိဘူး။စာမတားလို့။မှန်ပါတယ်။စာလည်းမတားဘူးတကကြီး။မှန်ပါတယ်။စာဆိုတဲ့ဥစ္စာကတော့ဥပဇင်းကပါရမီကလည်းမပါခဲ့လို့လားထမားရဲ့။စာညတချမ်းပဲတောင်းမှဥပဇင်းတွေအရှင်ဖျားဒါဘယ်လိုဖတ်ရပါလဲလို့ဒီလိုပြောရတယ်ဗျ။ပြောရပါတယ်။စာနဲ့တော့ပါရမီကဝေးတဲ့ထမားရဲ့။အဲအခုလာရောက်တဲ့တကားတော်မကြီးဥပဇင်းဟာဖြင့်ပရိယပရိပပရိဝေဒသာသနာ300ရှိပရိယသာသနာပရိပသာသနာပရိဝေဒသာသနာသာသနာ300ရှိတဲ့အ낵ကပရိယသာသနာမှာဘာမှမသိပါဘူးပညာတက်ကလေးများမှားသွားရင်ဝေမယူပါနဲ့လို့ပရိယပညာရှင်ပုဂ္ဂိုလ်ကြီးတွေဘာကြောင့်လဲတဲ့စာမတက်လို့တောင်းမှပါတယ်လို့ပညာတက်မှားသွားလို့ရှင်ဝေမယူပါနဲ့လို့ဒီထဲမှာပညာရှင်ပရိယကျွန့်ကြီးတဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေပါကြပါလိမ့်မယ်လို့ဦးဇင်းတို့ကအခုကပရိယသာသနာပရိပသာသနာပရိဝေဒသာသနာသာသနာ300ရှိတဲ့အ낵ကပရိယသာသနာမရှိလို့ပရိယသာသနာမှာဆရာယူနေရပါသေးတယ်။ဆရာယူနေရခြင်းကြောင့်မလို့ပရိယကျွန့်ကျင်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေများဦးဇင်းကြီးရေဒီလိုမခေါ်နဲ့ဒီလိုဆိုရတယ်စာလိုကဒီလိုပဲလို့ဆိုရင်လာပြီးသုံးမဩဝါဒပေးရင်နာခံမှုအသိအနောက်ပါပဲလို့ဦးဇင်းတောက်မှာပါတယ်။ဘာကြောင့်လဲတဲ့ပရိယကိုမကျွန့်ကျင်လို့ပါ။ပရိယသာသနာပရိပသာသနာပရိဝေဒသာသနာသာသနာ300ရှိတဲ့အ낵ကပရိယသာသနာတော့ဘိဗိတုံဘာမှမသိဘူး။ပါဠိလိုလည်းမပြောတတ်ဘူးဘာမှလည်းမခေါ်တတ်ဘူး။တခါတလေကြောက်နေတယ်ဗျ။ဥပဇင်အတိတ်ကလာတုန်းကကြောက်နေတယ်။၅နှစ်သား၄နှစ်သားတည်းကမိဘများကအကြောင်းထားတယ်။ဘုန်းကြီးကြောက်ထားတယ်။ဒီလိုပဲလောကဓာတ်ပညာတွေမရှိသေးပါဘူး။ဘုန်းကြီးကြောက်မယ်နေရ။ဘုန်းကြီးကြောက်နေရတော့စာအများပြင်းလိုက်တာ။အဲကြောက်မှမိဘလောက်တဲ့သူကစာတတ်မလားလို့ထားတာပေါ့လေထားပင်ထားညာတော့လေဦးဇင်းတို့စာနဲ့ကအကြောင်းမပါလို့ထမရဲ့ကြောင်းသွားနေတော့နေပါရဲ့ကြောင်းကကြီးထွက်ပြေးနေတာနဲ့အချိန်ကုန်တာအဲကြောင်းကဘုန်းကြီးနဲ့စကားပြောမှာဟိုသိကြောက်စာအာရမှာဟိုသိကြောက်အဲ့ဒီတော့ပရိယသာသနာပရိပသာသနာပရိဝေဒသာသနာသာသနာ300ရှိတဲ့အ낵ကပရိယကအကြောင်းတရားပါပရိယအကြောင်းတရားကနေပြီးပฏิပအကျိုးတရားပါပฏิပအကျိုးတရားကနေပြီးပฏิဝေဒအကျိုးတရားပါအဲဒီတော့သာသနာ300ရှိတဲ့အ낵ကပရိယနေပေမှာဥပဇင်ဘာမှမသိပါဘူးပฏิပအကျင့်နေကပฏิဝေဒနေကသာသနာ200ကတော့ကိုယ်ခန္ဓာကိုယ်ရှားထားတဲ့တရားတွေမို့လို့စိတ်ကလေးတွေကတော့အကုန်သိရအချထားအကုန်သိပฏิပအကျင့်နေလဲအကုန်သိရပฏิဝေဒနေလဲအကုန်သိရဘာကြောင့်လဲတဲ့ကိုကျင့်ထားလို့ကိုသိထားလို့အဲဘာကြောင့်လဲတဲ့20နဲ့တလဟာအယုကြည်ကြည်အေးခန်းခါလူသေးရင်သိမသိတရားရဆိုပြီးတော့သံဝေကတရားကြီးဖြစ်ပြီးတော့ကြောက်လာပြီးတော့ကျင့်လိုက်တာ20နဲ့တလဟာအယုကြည်ကြည်အေးခန်းခါဆိုပြီးတော့မထပဲကျင့်လိုက်တာအဲမထပဲနဲ့ကျင့်လိုက်တာဒါကြောင့်မို့လို့အကျင့်တွေကဆိုရင်ခန္ဓာမှာသဘာဝသဘောတရားကြီးတော့အကုန်သိပါပြီအတိတ်ကလာတော့ကပရိယနယ်မှာလည်းမကျွန့်ကျင်ခဲ့တော့ပရိယအသိသမှုတိသစ္စာနယ်ကအသိတွေလည်းမသိခဲ့ဘူး
ဥပဇင်ဟာအခုအသက်ဟာဘယ်လောက်ရှိလာပြီလဲလို့ဆိုလို့ရှိရင်54နှစ်ရှိပါပြီ54နှစ်ရှိလာတဲ့အ ਨੇ ကဥပဇင်ဟာ54နှစ်ရှိလာတော့46နှစ်လုံးလုံးပါပြည့်ဥပဇင်ဟာအတိတ်ကလာတုန်းက46နှစ်လုံးလုံးပါပြည့်ဥပဇင်ဟာလူရယ်လို့ခေါ်ဟောသမုတ်ကြတယ်လူရယ်လို့ခေါ်ဟောသမုတ်တော့စိတ်ကလူစိတ်ဖြစ်ခဲ့သလားတဲ့မဖြစ်ခဲ့ဘူးဘာကြောင့်မဖြစ်ခဲ့သလဲတဲ့လူစိတ်တခါတခါများမေးเสียအကြောင်းတရားရှိအရှင်ဘုရားအရှင်ဘုရားဘာကြောင့်လဲလူရယ်လို့တော့ခေါ်နေပါပဲလေသားနဲ့ဥပဇင်အတိတ်ကနာမည်ကဥအောင်ထွန်းနဲ့ဥအောင်ထွန်းရယ်လို့အမည်ပညာထွက်အမည်ပညာကဥအောင်ထွန်းရယ်လို့လူရယ်လို့တချို့ကတော့ခေါ်သမုတ်ကြစိတ်ကတော့ဥပဇင်စိတ်ကတော့လူစိတ်မဖြစ်ခဲ့ဘူးဘာကြောင့်လူစိတ်မဖြစ်ခဲ့လို့မေးเสียအကြောင်းတရားရှိရလူစိတ်မဖြစ်ခဲ့လို့မဖြစ်တာပြောတာပါဥပဇင်လူစိတ်မဖြစ်တာပြောတာနော်သူများပြောတာမဟုတ်ဘူးဥပဇင်ဟာ46နှစ်လုံးလုံးဟာဖြင့်ဥအောင်ထွန်းရဲ့လို့ခေါ်သမုတ်ထောတော့လူသူများကတော့လူထင်တယ်စိတ်ကြတော့ဘလို့မှမသိဘူးစိတ်ကလေးကိုသိနိုင်ဖို့တရားကလည်းအနံခဲရင်ပါဗျာစိတ်ကလေးသိနိုင်ဖို့ဟာကလည်းအဲ့တော့စိတ်သိတာကဘာလို့သိရအရိယာများတော့သိလိမ့်ပုရိသေများတော့သိနိုင်မဲ့တရားမျိုးမဟုတ်စိတ်ကိုပဲသိအဲ့ဒီတော့ကိုယ်စိတ်ကိုစစ်တော့ကိုယ်စိတ်ကလေးကိုစစ်တော့အကုန်လုံးကိုယ်စိတ်ဖြစ်ပုံနေဟာကိုအကုန်လုံးသိဒါကြောင့်46နှစ်လုံးလုံးဟာကိုယ်စိတ်ကိုစစ်လိုက်တဲ့အချိန်ခါကျတော့စိတ်တွေကိုသဘောတွေသိတာဘယ်သဘောတွေသိလာလဲတဲ့ဖယားကတော့ဟောထားတယ်အသိတစ်လုံးအမြတ်ဆုံးတဲ့အသိတလုံးအမြတ်ဆုံးဆိုတော့အသိဟာဘာလဲမှန်ရမဲတဲ့ဘယ်လိုအသိလဲတဲ့အသိကိုခွဲကြအောင်ဆိုရစိတ်ကိုသိတာနော်ပဋိယလည်းမတတ်လို့ပဋိယလို့လည်းပါဠိတွေလည်းမရွတ်တတ်ပါဘူးဗျာ။ဩတခါတလေဗျာလေးများပါသွားလို့ချင်းဘွေမျိုးပါနဲ့ဗျာဝတိဘောဖြစ်နေလို့တခါတလေဝတိဘောဖြစ်သွားလို့ဗျာဗျာပါသွားပါတယ်။အဲ့ဒီဗျာဗျာပါသွားတဲ့အ ነ ကတရားဆွဲခံရသေးတယ်ဥပဇေမှာ။ဘာကြောင့်လဲတဲ့ဗျာဗျာပါလို့အဲ့တော့ဗျာဗျာဆိုတဲ့ဥစ္စာဟာဝတိဘောဖြစ်နေလို့ဘုရားရှင်ကိုရမြတ်ကြီးဟာဖြင့်ဘုရားမှာတပါးစွန်ကြီး၅ပါးစွန်တော့ဘုရားမှာသာစွန်ကြီးကစွန်စွန်ကြီး၅ပါးစွန်ပါတယ်တပြင်းပုံကိုယ်တွေကမစွန်နိုင်ပါဝတိဘောဟာအတိတ်စိတ်ပြန်ကြတဲ့အချိန်ခါအတိတ်ကပါလာတဲ့ဝတိဘောတွေပဲဒီဝတိဘောတော့မစွန်ပါဘူးဒါကြောင့်မို့လို့ပရိယကျွန့်ကြည်တဲ့ပုံကွာဒီပုံကွာဗျာတွေထည့်ပြောနေပြန်ပြီလို့များဒီလိုများတော့မယူဆလိုက်ပါနဲ့ဝတိဘောဖြစ်နေလို့ပါလို့ဥပဇင်တောင်းပါပါအဲ့တော့အတိတ်ကလာတော့ကဥပဇင်ဘုရားကတော့အသည့်တလုံးအမြတ်ဆုံးတဲ့အသည့်ကဘယ်နှမျိုးရှိသလဲတဲ့လောကီအသည့်ရဲ့လောကုတ္တရာအသည့်ရဲ့နှစ်ဌာနရှိတယ်ကံကတ္တာပေါ့ဗျာနော်ကံကတ္တာကံကတ္တာကံကတ္တာကိုသိမှမြတ်တဲ့တရားရပါဘူးသမုဒိသစ္စာတဲ့ပရမသစ္စာတဲ့နှစ်နယ်ရှိလောကီတရားတဲ့လောကုတ္တရာတရားတဲ့နှစ်သွယ်ရှိတယ်လက်ဝဲလမ်းနဲ့လက်ရလမ်းနဲ့ပြဉ္ညာတဲ့ပရမတဲ့ကံကတ္တာပြောတော့စိတ်တွေကိုပြောညင်လို့အဲ့တော့လဝဲလလက်ရလနှစ်လမ်းရှိတဲ့အ ਨੇ ကအသိတလုံးအမြတ်ဆုံးလို့ဘုရားကဟောထားတော့အသိကလည်းရှိပါလိမ့်တယ်အသိကဘယ်လိုအသိလဲမိစ္ဆာဒိဋ္ဌိအသိသမာဓိဒိဋ္ဌိအသိမိစ္ဆာဒိဋ္ဌိအသိကအမှားသိမရှိတာအသိတာသမာဓိဒိဋ္ဌိအသိကဘာလဲရှိတာသိတာရှိတာသိရမှာကဘာလဲတဲ့သမာဓိဒိဋ္ဌိမရှိတာကိုသိတာကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိဒီနှစ်လမ်းပဲရှိတယ်သမာဓိဋ္ဌိဆိုတာကအမှန်မြင်အမှန်သိတာမိစ္ဆာဒိဋ္ဌိဆိုတာမရှိတဲ့တရားကိုသိတာမရှိတဲ့တရားကိုသိတာကမိစ္ဆာဒိဋ္ဌိအဲ့ဒီစိတ်တွေကိုနောက်ကြတော့စိတ်တွေကိုခွဲပြပါမယ်ဦးဇင်းကကိုယ်စိတ်ကိုဆက်လာလို့စိတ်တွေကိုသိတာပါဗျာပညာလို့တော့မသိပါဘူးလို့သဘောကိုနာကြပါလို့ပရိယကျွန့်ချေကျွန့်ချေတဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေဟာဖြင့်ပရိယကျွန့်ချေတဲ့ပုဂ္ဂိုလ်ကြီးတွေသဘောတွေနာကြပါလို့ဦးဇင်းဟောပါကသဘောနာဟောပါအဲ့ဒီတော့ပရိယအသိပရိပအသိပရိဝေဒအသိသာသနာ300ရှိပရိယအသိဆိုတာကသင်ညာသိပရိပအသိဆိုတာကဝิญညာသိပရိဝေဒအသိဆိုတာကပညာသိအသိ3မျိုးလည်းရှိအသိမျိုး3မျိုးရှိကြတော့သင်ညာသိဝิญညာသိပညာသိတဲ့အသိ3မျိုးရှိတဲ့အ ਨੇ ကဝิญညာသိပညာသိကတော့ဒီအသိ2မျိုးကတော့သိပါရဲ့သင်ညာသိပရိယအသိတော့မသိခဲ့ဘူး။ဘာကြောင့်လဲတဲ့
အတိတ်ကပါရမီကမပါလို့ထမားရဲ့အဲဒါကြောင့်မို့လို့တရားဓမ္မများအခုလာရောက်တဲ့တရားဓမ္မတွေကျင့်ထားတဲ့တရားတွေကိုသဘာဝသစ္စာသဘောတရားကိုစိတ်တွေကိုဟောပြပါမယ်လို့စိတ်တွေကိုနားကြပါလို့တရားဆိုတာကလည်းဥပဇင်ကအလုသမားပါအပြောသမားမဟုတ်ပါဘူးအလုသမားမဟုတ်လို့အလုသောအလုတရားကိုပြောရမှာပဲဟောရမှာအပြောသမားဆိုရင်အပြောသမားဖြစ်နေမှာဆိုလို့အပြောသမားမဟုတ်ပါဘူးကျဥပဇင်ကတော့အလုသမားမဟုတ်လို့ဥပဇင်ကအလုသမားဆိုတော့အလုလုံမှလည်းကြိုက်တယ်တရားတော့လည်းနားကြဘူးဥပဇင်ကအလုလုံမှကြိုက်တယ်မဟုတ်လို့တရားလည်းကျင့်ကြပါဘာကြောင့်လဲနောက်စိတ်တွေကိုပြောပြခြင်းလို့တရားဆိုတာလည်းတစ်ဆိုင်နဲ့နဲ့လည်းရပါတယ်သဘောပေါက်သွားရင်အဝိဇ္ဇာအသိဝိဇ္ဇာအသိအသိနှမျိုးရှိတဲ့အ낵ကထိုးထွင်းပြီးတော့ပြီးလိုက်ပြီတဲ့ဝိဇ္ဇာညာဝိဇ္ဇာအသိသိလိုက်ပြီဆိုလို့ရှိရင်ထိုးထွင်းပြီးတော့တစ္ဆာလေးပါးတရားတော်များကြည့်အကြောင်းတရားအကျိုးတရားမဲ့ပညာဖို့ပညာတွေရလိုက်ပြီဆိုလို့ရှိရင်ဖြင့်တထိုင်းနည်းနဲ့လည်းအပေတကားပြေးပြီးနိဗ္ဗာန်တကားဝင်ကြပါပါပဲလို့ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကအတိတလုံးအမြဆုံးလို့ပညာပရမနှစ်ခုဟာရှိနှစ်ခုဟာရှိတော့ပညာပရမဆိုတာပညာဆိုတာရှိတဲ့တရားမျိုးမဟုတ်ပါဘူးမရှိတဲ့တရားဟာဘာလဲပညာရှိတဲ့တရားမြင်တာသိတာဘာလဲပရမတချို့တလေပြောကြတယ်မြင်တာပညာလို့ပြောကြပါတယ်မြင်နေတာကပရမတ္ထပရမတ္ထသဘာဝရုပ်ပါပရမတ္ထသဘာဝနာမ်ပါမရှိတာကဘာလဲပညာပါမရှိတာမြင်ကိုမမြင်ရပါဘူးရှိတာမြင်တာကဘာလဲတဲ့ပရမတ်ပါအဲ့တော့ပရမတ်သစ္စာသမုဒိသစ္စာပရမတ်သစ္စာနည်းနည်းရှိတဲ့အ낵ကသမုဒိသစ္စာဆိုတာပညာတရားပါမရှိတရားပါရှိရဲ့တရားကတော့ဘာလဲတဲ့ပရမတ်သစ္စာပါအဲ့ဒီတော့အခုပုံကိုယ်တွေသိနေကြတာကဘယ်လိုသိကြလဲတဲ့စောလုံးဆရာတော်ဘုရားကြီးပြောတယ်လို့ပေါ့လေသောလောဆရာတော်ဘုရားကြီးပြောတာပညာနဲ့ပရမဟာဖြင့်ကွဲနေပြန်လဲလူမြတ်မဆိုရဘူးတဲ့ပညာပရမသိသည်လဲသိတယ်သိသည်မှလဲလူမြတ်မဆိုရဘူးတဲ့သိပြန်တော့လဲလူမြတ်မဆိုရဘူးတဲ့ပညာပရမစက်ပြီးသိဆိုမှလူမြတ်တဲ့ပညာပရမစက်သိရဒါကပညာပဲဒါကပရမပဲသဘောတရားပဲဒါကမရှိတဲ့တရားဒါကရှိတဲ့တရားဒီလိုကံကတ္တကိုချပြီးသိမှာဘုရားရှင်ကိုတော်မြတ်ကြီးကတော့မြင်တာတွေကပရမတ်တွေပါပဲလို့ဒီလိုဟောတာအဲ့တော့ဘုရားကအသိဟောထားတော့သူတရားမှန်နဲ့ငါတရားမှန်နဲ့ဒီလိုမဟုတ်ပါဘူးသဘောသဘာဝသိသွားလို့ရှိရင်သစ္စာလေးပါးတရားတော်မြတ်ကြီးအကြောင်းတရားအကျိုးတရားမြင်သွားလို့ရှိလို့ရှိရင်နိဗ္ဗာန်ရကြပါပါပဲအဲ့တော့ဘုရားကတော့ဟောထားတာသမထကတော့၄၀ရှိပါတယ်သမထ40ရှိတဲ့အ낵ကကြိုက်တာတော့လောက်ကြတာပါလို့ပေါက်တော့တခုပါပဲဒါကြောင့်မလားဘုရားကဟောတာသမထ40ရှိသမထ40ရှိတော့ပေါက်တော့တခုပဲတဲ့အကုန်လုံးတရားရှိပဲတဲ့တချို့တရားရတော့ဘုရားကဟောတာအကုန်လုံးတကား6ပေါက်ကအာယု6ပါးဟာအတိတလုံးအမြတ်ဆုံးဆိုတော့အတိဟာအတိရှိရမယ်လို့ဘုရားဟောတာအကုန်တရားရှိပါပဲတဲ့ဘယ်လိုတရားကြီးဟောတာလဲတဲ့ဘုရားကစကား6ပေါက်အာယု6ပါးမြင်တာလဲတရားကြားတာလဲတရားနားတာလဲတရားစားတာလဲတရားထိတာလဲတရားသိတာလဲတရားအခုတရားကြီးပဲမြင်တာလဲအစင်ပရမကြားတာလဲအတံပရမနားတာလဲအနံပရမစားတာလဲယတာပရမထိတာလဲအတွေ့ပရမသိတာလဲဓမ္မပရမတဲ့ပရမကြီးပဲတဲ့မြင်တဲ့အပေါ်မှာပြညတ်ကြီးထင်လို့ပါတဲ့မရှိတရားကြီးကိုထင်လို့တဲ့မြင်တာကတော့ပရမကြီးပဲတဲ့တချို့ပြောနေပြောတာရှိတယ်ဟောအမြင်တာပြညတ်ကြီးပါကွာသမထကြီးပါကွာလို့သမထပြညတ်ဝိပဿနာသမထဝိပဿနာကိုမကွဲကြတော့မြင်တာကပရမကြီးပဲမရှိတာကထင်နေတာပါလေပြညတ်မရှိတဲ့တရားကိုထင်တာရှိတဲ့တရားကပါလေမြင်တာသိတာပရမကြီးပဲမြင်လို့သိတာပရမအဲမရှိတာကိုသိတာပညာပညာတရားဆိုတာရှိတာမဟုတ်ဘူးမရှိတာဘာလဲပညာရှိတာကပရမရှိတာဘာလဲတဲ့ယုံနာယုံနာကိုမြင်နေတာပရမအဲ့ဒီသဘာဝသဘောတရားကိုသိအောင်အဲ့ဒီတော့တချို့ပြောနေပြောတာရှိကြပါရဲ့မြင်တာပညာကြီးပါကွာလို့ဆိုတော့ဟောစာအုပ်ကြီးကြည့်ပြီးပြောရောဗျာဒါကပညာပဲရမယ်လို့ပြောတာပညာဆိုတာဒီမှာရှိတာမဟုတ်ဘူးပရမတ္ထသဘာဝယုံနာအစင်ပရမအသံပရမအနံပရမယသာပရမအတွေ့ပရမဓမ္မပရမပရမကြီးပဲတဲ့ဘုရားဟောထားပရမကြီးဟောပါလေသာနဲ့မြင်နာကိုပြည့်ညက်ကြီးထင်းနေမြင်နာကိုပြည့်ညက်ကြီးထင်းတော့
ပြောလို့ပြောတာရှိသေးပြဥပဇင်းတို့ဘယ်လိုကြလဲအသိကွာသမထကြီးပါကွာဟုတ်ပါဘူးသမထသမထဝိပဿနာသမာဓိပညာတဲ့ပညာစခန်းနေတရားယောဂီပုဂ္ဂိုလ်ဒီသမထလည်းသမထမှသိရမယ်ဝိပဿနာလည်းဝိပဿနာမှသိရမယ်ပညာလည်းပညာမှသိရမယ်ပရမတ်လည်းပရမတ်မှသိရမယ်ဒါကြောင့်မလို့ဘုရားကအတိတလုံးအမြတ်ဆုံးလို့ဟောတာအတိကလည်းဘာလဲတဲ့အတိတလုံးအမြတ်ဆုံးဆိုတော့အတိတလုံးနဲ့ရဓာတ်တဘာကိုသိပါလောကီဓာတ်လောကုတ္တရာဓာတ်လောကီဓာတ်မှာလည်းဖော်တွေထိုးကြတယ်လောကီမှာလည်းဖော်ထိုးကြတယ်လောကုတ္တရာမှာလည်းဖော်ထိုးကြတယ်လောကီမှာတော့ဖားဖော်တွေထိုးတာပေါ့ဗျာလောကုတ္တရာတော့အာနာပါနဖော်ထိုးတာပေါ့ဗျာအဲ့တော့လောကီတရားလောကုတ္တရာတရားတဲ့တရားနှစ်ပါးရှိတယ်မြောတရားတဲ့မြုပ်တရားတဲ့ပေါ်တရားတဲ့လွတ်တရားတဲ့မြော့တရားမြုပ်တရားပေါ်တရားလွတ်တရားတဲ့မြော့တရားဘာလဲတဲ့သမထပေါ်တရားကဘာလဲတဲ့ဒါနာကုသိုလ်ကံသီလကုသိုလ်ကံရိုးရိုးတန်းတန်းကိုလောက်တယ်ဆိုတာဒါပေါ်တရားမြုပ်တရားကအာယုံ6ပါးနောက်ကိုလိုက်ပြီးတော့ခံစားနေတဲ့အကျင့်အဲ့ဒါကသုံးဆုံးကိုမြုပ်တော့မြုပ်တရားကပေါ်တရားကယံဃာယံဃာဒါနကုသိုလ်ကံလေးပြုတ်သီလကုသိုလ်ကံလေးပြုတ်ယံဃာယံဃာမြုပ်တရားကတော့ဒလစီကြီးပြုတ်မပေါ်နိုင်တဲ့တရားကတော့ဒလစီကြီးပြုတ်ဒလစီကြီးပြုတ်တဲ့တရားရဲ့ပေါ်တဲ့တရားရဲ့လွတ်မြောက်တဲ့တရားရဲ့မျောတဲ့တရားရဲ့အဲ့တော့တချို့လည်းပဲမျောတဲ့တရားတွေလောက်ကြမျောတဲ့တရားတွေပါတဲ့တမထနေဘူးတမထနေဆိုတာကမျောတဲ့တရားသမထကုသိုလ်ကဇာတိအပင်ဉာဏ်တွေရလို့ရှိလို့ရှိရင်အောက်ဗြမာတန္တရာကိုသွားဗြမာတန္တရာသွားတော့တဲ့ဗြမာသက်လက်ကုံလက်ကုံရောတဲ့အောက်ကိုဒုံးနေဆိုပြန်ကြတာမလို့ပြည်ပြန်ကြတာအပေါင်းသက်မကဲအပေါင်းသက်မကောင်းလို့ရှိရင်အပေလေးပါလိမ့်ကြပါလားအဲ့ဒါပါလေတဲ့မျောတရားသမထကမဟာမျောတရားအပေလွတ်ဖို့တော့ခဲရင်ဘာကြောင့်မလွတ်တယ်လဲမျောတရားလို့လို့မြုပ်တရားကဘယ်တရားလဲတဲ့ပေါ်တရားရဲ့မြုပ်တရားရဲ့လွတ်မြောက်သွားတဲ့တရားရဲ့မျောတဲ့တရားရဲ့တရားလေးပါရှိအဲအခုဟောမှာကတရားဓမ္မများမပေါ်တဲ့တရားကိုမြုပ်တဲ့တရားကိုဟောမယ်အစပြီးတော့စိတ်တွေကိုဟောတော့မယ်ဘယ်တော့မှမပေါ်ဘူးမြုပ်တဲ့တရားကိုဟောမယ်မြုပ်တဲ့တရားကစိတ်တွေကိုပြောတော့မှာနော်စိတ်တွေကိုသဘောတည်နာကြအခုဟာကဒါကြောင့်မို့ဦးမစင်းတို့ကလည်းအခုဟာမြတ်စွာဘုရားသာသနာကြီးဘို့လို့ဦးမစင်းကငကိုတုံးကလှုပ်တုံးကတကောသူများဘို့လှုပ်လာတဲ့ဥစ္စာမဟုတ်ပါဘူးကိုယ့်ကိုယ်ကိုလှုပ်လာတာပါသူများဖို့မပါခဲ့ဘူးဘာကြောင့်လဲတဲ့သူများကိုဟောဖို့ပြောဖို့တရားပြဖို့ဆိုတဲ့ဒီစိတ်မရှိခဲ့ပါဘူးကိုဟာကိုလန့်ပြီးကြောက်ပြီးတော့သံဝေဂကြီးဖြစ်ပြီးအယုကြည်ကြည်အီခန့်ခါကြောက်လန့်ပြီးတော့လှုပ်တဲ့တရားသူများဖို့မပါပါဘူးအခုတော့သာသနာကြီးကပွင့်လာတဲ့အချိန်ခါကျတော့ရှင်ရင်သုံးသပ်လိုက်တဲ့ချိန်ဩအတိတ်ကလည်းငါဆူတောင်းချက်ပါလားနောက်ပြီးဆုံးသာသနာကြီးဟာကိုအတိတ်မှန်တရားတွေကိုလောကီလောကုတ်တရားတရားနှစ်ပါးငါဖွင့်ပေးရတော့မှာပါလားသာသနာကြီးပြုအောင်မှာပါလားလို့အခုတော့မပြုလို့လည်းမဖြစ်တော့ဘူးတဲ့မှန်ကန်တဲ့တရားကိုမှန်ကန်တယ်လို့ဖြစ်အောင်ပြုရပါလေလို့ဥပဇင်းကငကိုတုံးကသူများဖို့မပါခဲ့ပါဘူးကိုဖို့ကိုလှုပ်ခဲ့တာပါပဲလို့အဲအခုကိုဖို့ကိုလှုပ်လာတော့အတိတ်ကလာတုံးကတော့ဥပဇင်းဟာဖြင့်တရားဓမ္မများဖယားကအတိတ်တလုံးအမြတ်ဆုံးတယ်ဒီလိုဟောခဲ့အခုဟာမြုပ်တရားဟောတော့မှာမြုပ်တရားဟောတော့မပေါ်တဲ့တရားကိုနော်ဘယ်တော့မှမပေါ်တဲ့တရားအဲမပေါ်တဲ့တရားဘယ်တရားလဲတဲ့ဥပဇင်းက46နှစ်လုံးလုံး46နှစ်လုံးလုံးဟာဖြင့်တရားဓမ္မများဥပဇင်းကအတိတ်ကတည်းကလူဆိုးဗျလူဆိုးဆိုတာတော့မပြောနဲ့တော့ဒီမှာအနန္တမြတ်တိုက်တာဓမ္မဗျအတိတ်ကလာတော့ဥပဇင်းလူဆိုးပေတဲ့တရားဓမ္မများဒီမဲ့အထင်တော့မသေးနဲ့လူတော့မသာဘူးလူဆိုးတော့ဖြစ်ခဲ့ပါတယ်တဲ့ဥပဇေဆိုးခဲ့တဲ့ဥစ္စာမြတ်စွာဘုရားလက်ထက်ကအင်ကုလီမာလာကြီးလောက်တော့မဆိုးဘူးအင်ကုလီမာလာကြီးလက်ညှိုးပေါင်းတစ်ထောင်ဖြတ်လိုက်တဲ့ဥစ္စာဘယ်ပြောကောင်သေးတဲ့ဥစ္စာသတ္တမကိုလာနေတာအဲ့ဒီပုဂ္ဂိုလ်ကြီးကလူတွေသတ်လိုက်တာဘယ်နဲ့မလဲလက်ညှိုးတွေဖြတ်ဖြတ်ပြီးသတ်လိုက်တဲ့ဥစ္စာအဲ့ဒီပုဂ္ဂိုလ်ကြီးတောင်မှနိဗ္ဗာန်ကူပါတယ်ဥပဇေတော့လူမသတ်ခဲ့ပါဘူးအတိတ်ကကံအကြောင်းတရားကြောင့်မလို့ဖြစ်လိုက်ပြည့်လေဖြစ်လေပြည့်လေယုံနာနေဖြစ်ခဲ့တယ်လောဘစိတ်ဖြစ်လို့လောဘစိတ်ဖြစ်တယ်ဒေါသစိတ်ဖြစ်တယ်မောဟစိတ်ဖြစ်တယ်ဒီစိတ်တွေအဲဒီစိတ်တွေဖြစ်နေတဲ့ဥစ္စာဘာလဲတိရိစ္ဆာန်စိတ်ပိတ်တဲစိတ်ငရဲစိတ်ဒီစိတ်တွေဖြစ်ခဲ့တယ်46နှစ်လုံးလုံးဟာ
เออลูเยลูดาขอตะหมုတ်แต่อุปสินลูใสไม่ผิดแกตุ๊ญาก็တော့ลูเทนเนอุปสินโหลูไม่หอบบาวใสจ่าတော့อุปสินลูใสไม่ปาแกบาจ่าไม่รู้อุปสินผิดแกแต่ဥษาบาเลยเดลาเยณช่องဝင်ลูออกกาเมนลูชีกาปองลูลูเนลูผิดแกไอ้တော့ลูเนลูดาผิดแกเดလူစင်စစ်မဖြစ်ခဲ့ဘူး46နဲ့လုံးလုံးဘာကြောင့်လဲတဲ့လူကသုံးစားကိုသုံးစားဆိုတော့လူစင်စစ်လာရေးနှချောင်းဝင်လူအဲ့ဒီလူကတော့လူသေးရင်လူဖြစ်မှာအနောက်ကျတော့လူသေးလို့လူဖြစ်မဲ့တရားကိုဟောမှာလူနဲ့လူကတော့ဘယ်တရားလဲတဲ့မပေါ်နိုင်တဲ့တရားမြုပ်တဲ့တရားကိုဟောမှာစိတ်တည်အဲမြုပ်တဲ့တရားသဘာဝတော့ပါဠိလိုမရွတ်တတ်လို့ဘာသာလိုဟောမှာအခုလဲစာအုပ်တွေဘာသာပြန်ရှိကပြညာကထွက်တာတဲ့ဥပဇင်ကဘာသာပြန်တာပဲအဲ့ဒါစောက်တယ်ဘာသာပြန်လို့ဘေးတကားဒီဘာသာပြန်လို့ပြညာထွက်တာတဲ့ဘာသာပြန်နေဥပဇင်ကြောက်မှလည်းရှိပါကြမဖတ်တယ်လို့ဒီလိုပဲနေရအဲဘာသာပြန်နေပါဠိလိုလည်းမရွတ်တတ်ပါဘူးဗျာဥပဇင်ကဘာသာလိုပဲဒကာဒကမတွေစာမတတ်တဲ့ပုံကိုယ်တွေပါဠိတွေရွတ်နေလို့တော့ဒကမကြီးတွေသိကြမှာမဟုတ်ဘူးစာမတတ်တဲ့ပုံကိုယ်တွေသိမှာပေါ့ဘာသာလိုစိတ်တွေကိုဒီစိတ်လို့ပြောလိုက်ရင်သိမယ်ထိုးထွင်းပြီးတော့ဒကာရဝိဇ္ဇာညာနေရကြအဲ့တော့ဥပဇင်ဟာမြုပ်တရားဖြစ်လာခဲ့တယ်လို့46နဲ့လုံးလုံး။ဘာကြောင့်လဲတဲ့။ဥအောင်ထွန်းရဲ့လို့အမိပညာဖြစ်ပြီတဲ့။စိတ်ကဥပဇင်ကလူစိတ်မဟုတ်ခဲ့ဘူး။သူများကတော့လူထင်တယ်။ဥပဇင်ကလူမထင်ခဲ့ဘူး။ဘာကြောင့်လူထင်လူမဖြစ်လဲတဲ့။စိတ်ကမရှိတဲ့ပညာတရားတွေသိခဲ့။မရှိတဲ့ပညာတရားတွေရှိတဲ့ ਪਰ မတ်တရားကိုရှိတဲ့သဘာဝယုတ်သဘာဝနာသဘောတရားတွေကိုမသိခင်မရှိပညာတွေသိတာမရှိပညာသိတာတော့တဲ့မရှိပညာထာကိုသိတာတော့မရှိတာသိတော့ပါလေတဲ့အတ္တဖြစ်အဲ့တော့46နှစ်လုံးလုံးဥပဇင်းဟာလူရဲလို့ခေါ်ဟုတ်တယ်လူစိတ်မပါခဲ့ဘူးဘာစိတ်တွေဖြစ်ခဲ့လဲတဲ့တလိ္ဆန်စိတ်ကငရဲစိတ်ကပိတ္တာစိတ်ကအဲ့ဒီစိတ်ပဲရှိတယ်အဲ့ဒီသုံးစိတ်ဖြစ်ခဲ့အဲ့ဒီဆုံးကပြန်ဥပဇင်း46နှစ်လုံးလုံးခန္ဓာနာယုတ်ပြတ်သွားပြီဆိုလို့ရှိရင်ဥပဇင်းဟာပြန်တိဋ္ဌာရယပိတ္တာရငရဲရဒီသုံးဌာနဟာတွဲခံရတော့မယ်ဥပဇင်းဟာဘာကြောင့်လဲတဲ့လူစိတ်မဖြစ်ခဲ့လို့အရှင်ဘုရားမေးစရာအကြောင်းတရားရှိအရှင်ဘုရားလူစိတ်မဖြစ်ခဲ့တာဘာကြောင့်လူစိတ်မဖြစ်တယ်လဲအရှင်ဘုရားကလူစစ်စစ်ဖြစ်ပါလေအသားနဲ့အရှင်ဖျားဘယ်နဲ့ကြောင့်လူစိတ်မဖြစ်ခဲ့တဲ့တိလိဆန်စိတ်ဖိတ်တန်စိတ်ငရဲစိတ်လို့ပြောတယ်ဘယ်လိုဖြစ်တာတုံးလို့မေးစရာအကြောင်းတရားရှိမဖြစ်ခဲ့တဲ့အပယ်လေးပါသွားစီတတ်တဲ့ကံနေအမြင်မှအထင်မှအယူမှအမှတ်မှအစွဲမှခဲ့စိတ်တွေကိုဖြစ်ခဲ့ဘယ်လိုစိတ်တွေဖြစ်ခဲ့သလဲတဲ့ဘုရားကတော့ဟောထားတယ်သမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိမိစ္ဆာဒိဋ္ဌိသမာဓိဋ္ဌိတဲ့ဥပဇင်46နှစ်လုံးလုံးကမိစ္ဆာဒိဋ္ဌိမရှိတဲ့တရားတွေပြညတ်တရားတွေသိမြင်ခဲ့တယ်ပြညတ်တရားတွေသိရဲ့ပြညတ်တရားအမြင်အသိကဘယ်လိုမြင်ခဲ့တယ်လုံးလို့ဒကာဒကမမေးစရာအကြောင်းတရားရှိရဲ့ဥပဇင်46နှစ်လုံးမြင်လာခဲ့တယ်တရားတွေအာယုံကအာယုံ6နဲ့တက်ခဲ့လိုက်ဒကာ6ပေါက်ကအာယုံ6ပါအသိလည်းမရှိခဲ့ဘုရားကတော့အသိထားရမယ်လို့တကစောက်ထားရမယ်လို့ဘုရားကတော့ဟောရဲ့ဥပဇင်ကတကစောက်မထားခဲ့အသိလည်းမရှိခဲ့တကား6ပောက်ကအောင်6ပါးကိုတခါလဲဒလဇတ်ကြီးလွတ်ထားလွတ်ထားတယ်လွတ်ထားတာပေါ့အသိမှမရှိပဲကိုအသိမရှိတော့အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဖရာကတော့မင်းအသိနဲ့ကြည့်တယ်အသိနဲ့နားထောင်တယ်အသိနဲ့နားတယ်အသိနဲ့စားတယ်အသိနဲ့သွားတယ်မြင်တာလဲတရားတယ်ကြားတာလဲတရားတယ်နားတာလဲတရားတယ်စားတာလဲတရားတယ်ထိတာလဲတရားတယ်သိတာလဲတရားတယ်ယောရာတရားတဲ့ပောက်တာတရားတဲ့လှမ်းတာတရားထိုင်တာတရားအိတ်တာတရားဘုရားဒီလိုဟောတရားကြီးပဲတဲ့ပရမတ်ကြီးပဲတဲ့ဘုရားဒီလိုဟောအဲ့တော့ဥပဇင်ကအတိတ်ကလာတော့အသိမရှိတော့ဒါတွေမသိခဲ့မရှိတဲ့ပညာတရားတွေသိခဲ့မရှိတဲ့ပညာတရားတွေပြီးတော့မြုပ်တရားကြီးဖြစ်ခဲ့ဘယ်လိုသိခဲ့သလဲတဲ့အာယုံကအာယုံ6နဲ့တိုက်ခိုက်တက်ခဲ့တယ်ဘုရားကတော့အတိတ်အနာကပြစ်ဆုံးပါကာလာသုံးပါအတိတ်ကိုလည်းမတွေးနဲ့တဲ့မရောက်သေးတော့အနာဂတ်စိတ်ကိုလည်းမမျောနဲ့တဲ့ပြစ်စုံပံပေါ်လာတဲ့ယုံနာကိုအမှန်မြင်အမှန်သိတဲ့ဥပဇင်းကတော့ပြစ်စုံပံပေါ်လာတဲ့ယုံနာကိုအမှားတွေမြင်ပြီးမရှိတဲ့တရားတွေမြင်တယ်မရှိတဲ့တရားတွေသိတယ်ပြညတ်တရားတွေသိတယ်ဥပဇင်းသိလာခဲ့တဲ့တရားတွေပြောတာနော်သူများသိတာမြင်တာတော့မပြောတတ်ပါဘူးအဲ့ဒီတော့ဥပဇင်းလူစိတ်မဖြစ်ခဲ့တာ46နှစ်လုံးလုံးလူရဲလို့သာခေါ်သမုတ်တယ်လူစိတ်မဖြစ်ခဲ့ဘူး
ဘယ်လိုမြင်ပါသလဲလို့မေးစရာအကြောင်းတရားရှိတယ်။ဥပစင်မြင်ခဲ့တဲ့ဟာတွေပြောပြပါမယ်စိတ်ကြီးဟာကို။အာယုံကအာယုံ6နဲ့တက်ခိုက်လိုက်တယ်။အစင်းနဲ့တက်ခိုက်တယ်မျက်စိနဲ့။အသားနဲ့နားနဲ့တက်ခိုက်တယ်။အနားနဲ့နှာခေါင်းနဲ့တက်ခိုက်တယ်။ရသားနဲ့လျှာနဲ့တက်ခိုက်တယ်။အတွေးနဲ့ကိုယ်နဲ့တက်ခိုက်တယ်။ဓမ္မနဲ့မနှောနဲ့တက်ခိုက်လိုက်တယ်။အာယုံကအာယုံ6တက်ခိုက်တိုင်းတက်ခိုက်တိုင်းမရှိတရားပြည့်ညတ်တရားတွေသိခဲ့။ဘယ်လိုမြင်ခဲ့သလဲတဲ့။ဥပဇေမြင်လာတဲ့တရားကြီးပြောပြပါမယ်ဗျမြုပ်တရားကြီးကြီးမြင်လာကလို့ပြညတ်တရားကြီးမြုပ်ပါကတော့ပေါ့ကိုမပေါ်ဘူးအဲ46နဲ့လုံးလုံးသေးရဘယ်လိုမြင်ခဲ့လဲလို့ဆိုလို့ရှိရင်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းကမျက်စိနဲ့အသေးမှလည်းမသိဘူးရုပ်မှလည်းမသိဘူးနာဣအာယုံကြောင့်အကြောင်းအကျိုးတရားလည်းမသိခဲ့ဘူးအကြောင်းကြောင့်အကျိုးဖြစ်နေတာလည်းမသိခဲ့ဘူးမျက်စိဘောက်ကနေပြီးတော့ဒုက္ခသစ္စာလည်းမမြင်ခဲ့ဘူးဝေဒနာလည်းဝေဒနာမှမသိခဲ့ဘူးဒုက္ခဝေဒနာဒုက္ခဝေဒနာလည်းမသိခဲ့ဘူးမသိခဲ့တော့ဥပဇဉ်မြုပ်တရားကြီးဖြစ်ခဲ့ဘယ်လိုမြင်ခဲ့ပါလဲမြုပ်တရားကဆိုတော့မေးစရာအကြောင်းတရားရှိတယ်ဥပဇဉ်မြင်လာတဲ့မျက်စိနဲ့အသင်းနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကဘယ်လိုမြင်ခဲ့လဲကိုကြိုက်နေတဲ့အသင်းလေးကိုမြင်လိုက်ကိုကြိုက်နေတဲ့အသင်းလေးကိုမြင်လိုက်တော့သာရတယ်နေတဲ့တဏှာရာကလောဘစိတ်ဖြစ်မကြိုက်မနေတဲ့အသင်းလေးကိုမြင်လိုက်တော့မကြည့်ချင်းတဲ့စိတ်ဖြစ်တယ်ဒေါသစိတ်ဖြစ်နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါပြစ်ဆုံးပါ။သာယာနှင်းသက်တဲ့အသံနဲ့ကြားလိုက်တော့သာယာတဲ့နှင်းသက်တဲ့တဏှာရာဂစိတ်ဖြစ်ခဲ့တယ်။မသာယာသောအသံကိုကြားလိုက်တော့မကြားခြင်းတဲ့စိတ်တွေဖြစ်သွားတယ်။ဒေါသဖြစ်သွား။နှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ခါကြိုက်နေတဲ့အနံလေးနံလိုက်တော့သာယာတဲ့နှင်းသက်တဲ့တဏှာရာဂစိတ်ဖြစ်ခဲ့တယ်။မကြိုက်မနေတဲ့အနံကိုနာမိတော့မနာကျင်တဲ့စိတ်ဖြစ်သွားတယ်ဒေါသဖြစ်ဖြစ်လျာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ခါကြိုက်နေတဲ့အရသာလေးကိုစားလိုက်တော့အရသာခံစားတဲ့တဏှာရာဂဖြစ်ရာဂစိတ်ဖြစ်ခဲ့တယ်လောဘစိတ်ဖြစ်မကြိုက်မနေတဲ့အရသာကိုစားပြီးတော့မစားကျင်တဲ့စိတ်ကြီးဖြစ်ခဲ့တယ်46နဲ့လောလောဥပဇင်ဖြစ်ခဲ့တာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါသာယာနှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်တော့သာယာရင်နှစ်သက်တဲ့တဏှာရာဂဖြစ်တဲ့ခဏခဏအတွေ့လေးကိုတွေ့ခြင်းနဲ့ဥပဇင်ဖြစ်ခဲ့တာပြောတာနော်မသာယာသောအတွေ့ကိုခန္ဓာကိုတွေ့လိုက်တော့အစ္ဆတာသဏ္ဍန်ကဓာတ်ကြီးလေးပါးကိုလည်းမသိပထဝီဤလက္ခဏာအာဘောဤလက္ခဏာတေဇောဤလက္ခဏာဝါယောဤလက္ခဏာကိုလည်းမသိမသိတော့ခန္ဓာတဲ့ကဓာတ်ကြီးလေးပါးဖောက်ပြန်လာတဲ့အချိန်ခါတင်းတဲ့သဘောတွေတောင်းတဲ့သဘောတွေထုံလာတဲ့သဘောတွေကျဲလာတဲ့သဘောတွေအောင့်လာတဲ့သဘောတွေကြိုက်လာတဲ့သဘောတွေကြက်လာတဲ့သဘောတွေကျွေတွေယိုကြလာတဲ့သဘောတွေပူလာတဲ့သဘောအေးလာတဲ့သဘောလှုပ်တဲ့သဘောတွန်းတဲ့သဘောကန်တဲ့သဘောမိုးတဲ့သဘောရိမ့်ရိုင်းတဲ့သဘောဒီသဘောတွေမြင်လာတော့မခံစားချင်တဲ့စိတ်ကြက်လာဒေါသပြက်လာဆရာဝန်အားကိုးတဲ့ဦးမင်းအတိတ်က46နဲ့လုံးဓာတ်ကြီးလေးပါဖောက်ပြန်လာတော့ရုပ်ဝေဒနာဒုက္ခဝေဒနာကြတော့မခံစားချင်ဘူးဆရာဝန်အားကိုးတယ်မခံစားချင်တဲ့စိတ်ဖြစ်တယ်ဒေါသဖြစ်တယ်။သာယာနှစ်သက်တဲ့အတွေ့လေးကိုတွေ့လိုက်တော့သာယာတဲ့နှစ်သက်တဲ့တဏှာရာဂစိတ်ဖြစ်တယ်လောဘစိတ်ဖြစ်ခဲ့။ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ခါလဲသာယာနှစ်သက်တာရာဂနဲ့ဒေါသဖြစ်ခဲ့။မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တယ်။ကြိုက်နှစ်သက်တဲ့အသိလေးကိုသိလိုက်တော့သာယာနဲ့နှစ်သက်တဲ့တဏှာရာဂစိတ်ဖြစ်တယ်။မကြိုက်မနှစ်သက်တဲ့အသိလေးကိုသိလိုက်တော့မသိချင်တဲ့စိတ်ဖြစ်သွား။ဒေါသဖြစ်ခဲ့။တကား6ပေါက်ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းအသင်းဘောလဲအသင်းတစ်ခုဘောမှာလဲຢာကရဲ့ဒေါသရဲ့ဖြစ်ခဲ့တယ်အတံဘောမှာလဲຢာကရဲ့ဒေါသရဲ့ဖြစ်ခဲ့တယ်ယုံမှလည်းမသိဘူးနာမှလည်းမသိဘူးဝေဒနာဝေဒနာမှမသိရဲ့အနံဘောမှာလဲຢာကရဲ့ဒေါသရဲ့ဖြစ်ခဲ့တယ်ယတာဤယုတ်ဘောမှာလဲຢာကရဲ့ဒေါသရဲ့ဖြစ်ခဲ့တယ်ဝေဒနာဝေဒနာမှမသိအတွေ့အပေါ်မှာလည်းຢာကရဲ့ဒေါသရဲ့ဖြစ်ခဲ့တယ်ဓမ္မအပေါ်မှာလည်းຢာကရဲ့ဒေါသရဲ့ဖြစ်ခဲ့တယ်အဲ့ဒီຢာကနဲ့ဒေါသဘာကြောင့်ဖြစ်တယ်လဲတဲ့မျက်စိပေါက်ကအစင်းပေါ်မှာဒုက္ခသစ္စာကြီးမမြင်ခဲ့လို့အသံပေါ်မှာဒုက္ခသစ္စာအကြောင်းတရားအကျိုးတရားမမြင်ခဲ့လို့မသိခဲ့ဒုက္ခသစ္စာမမြင်တော့ຢာကဒေါသဖြစ်ဒီຢာကနဲ့ဒေါသဘာကြောင့်ဖြစ်တယ်လဲတကား6ပေါက်အာယုံ6ပေါက်အသင်းအသံအနံ့ຢာတာအတွေ့ဓမ္မအပေါ်မှာຢາກະສိတ်ບາດောດາສိတ်ດຸກຂະເວດນາທຸກຂະເວດນາບາຈောက်ຜິດຕະເລລຸດີລຸເມ້ເສຍອາຈອງຕຽຊີດາຍົງນາມາມຽນລຸເວດນາມາຕີລຸດຸກຂະທິດສາມາມຽນລຸອຸປາທານຕຽຣີມາຕີແກລຸຂານາງາບາກໍມາມຽນແກລຸມາມຽນແກລຸຢາກະນະດောດາຜິດແດມໍຫະພົງລົງວ່າລຸແຍສີບောက်ກະຫນີປິລຸ
မောဟဖုံးလွှမ်းခြင်းကြောင့်ຢာကဒေါသမောဟဒီတရားတွေဖြစ်ခဲ့ဥပဇင်ဖြစ်ခဲ့တာပြောတာတော့သူများဖြစ်တာတော့မသိပါဘူးဥပဇင်ဖြစ်ခဲ့တဲ့တကား6ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဟာຢာကဒေါသမောဟဆိုတဲ့ဒီစိတ်တွေဖြစ်ခဲ့ຢာကစိတ်ဒေါသစိတ်မောဟစိတ်မာနစိတ်အဲ့ဒီစိတ်တွေဖြစ်ခဲ့တယ်ဥပဇင်ဟာတကား6ပေါက်ကအာယုံ6ပေါက်အသိမရှိခဲ့မရှိတဲ့တရားတွေမြင်ခဲ့လို့ဗျဘယ်လိုမရှိတဲ့တရားတွေမြင်တယ်လဲလို့မေးစရာအကြောင်းတရားရှိတယ်ဘုရားကမေးမရှိတဲ့တရားဟာပြဉ္ညာတရားတဲ့ရှိတဲ့တရားဟာဘာလဲတဲ့ ပရမတ်တရားပရမတ်ဆိုတာဘာလဲတဲ့ရုပ်သဘောနာမ်သဘောလက္ခဏာပဲတဲ့ဘုရားဒီလိုဟောဥပဇင်ကရုပ်နာမ်ကိုလည်းမသိခဲ့ဘူးလက္ခဏာသဘာဝကိုလည်းမသိခဲ့ဘူးမသိခဲ့တော့မရှိတရားပြဉ္ညာတရားကြီးသိခဲ့ပြဉ္ညာတရားကြီးကိုမြင်တယ်ပြဉ္ညာတရားကြီးကိုသိတယ်ပြဉ္ညာတရားကြီးကိုထင်ခဲ့ဒါကြောင့်မလို့အသင်ပေါ်မှာຢာကနဲ့ဒေါသမောဟမာနဆိုတဲ့တရားလေးပါဖြစ်ခဲ့ဥပဇင်စိတ်ပြောတာနော်စိတ်တွေစိတ်တွေအဲ့ဒီလိုဖြစ်ခဲ့တာဘာကြောင့်ဒီလိုဖြစ်ရတော့လို့ຢာကနဲ့ဒေါသမောဟအသင်ပေါ်ကိုဝေဒနာဝေဒနာမှမသိလို့ဒုက္ခသစ္စာမမြင်လို့ပြဉ္ညာပရမတ်ကိုမကွဲလို့မကွဲခြင်းကြောင့်မလို့ຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ရအဲ့ဒီစိတ်တွေဖြစ်ရအောင်ဘယ်လိုမြင်လို့လဲတဲ့ပြဉ္ညာတရားမြင်လို့ပြဉ္ညာတရားမြင်တော့မရှိတာကြီးသွားမြင်ရင်သာကိုမရှိတာကြီးဘယ်လိုမြင်လဲတဲ့မျက်စိနဲ့အကြောင်းအားလျော်စွာတက်ခဲလိုက်တယ်ဒကမာလေးမြင်တော့ဒကမာလေးသိလိုက်တယ်ဟာဒကမာလေးကိုကန့်ညှိုက်တာပဲတခါတည်းတဏှာဖြစ်သွားတာပဲຢာကစိတ်ဖြစ်သွားတာအဲဒကမာမြင်တော့ဒကမာပဲသိလိုက်တယ်စိတ်ကလေးကဒကမာမြင်ဒကမာသိတယ်ဝါဒါလေးမြင်တော့ဝါဒါလေးလို့သိတယ်ပိန်နာမြင်တော့ပိန်နာလေးသိလိုက်ဓကမကိုဓကမကိုချောတာလေးမြင်တော့ချောတာလေးသိတာလှတာလေးမြင်တော့လှတာလေးသိတယ်ဒီလိုမြင်တာဗျအဲ့ဒီဓကမလေးမြင်တော့ຢာကစိတ်ဖြစ်တယ်အဲအစင်းမလှတဲ့ပုံကိုကြည့်တော့မကြည့်ကျင်တဲ့စိတ်ဖြစ်ဒေါသဖြစ်အဲ့ဒီလိုမျက်စိပေါက်ကနေပြီးတော့ຢာကစိတ်ဒေါသစိတ်ဖြစ်အဲ့ဒီတော့မျက်စိကမြင်လိုက်တာမရှိတဲ့တရားတွေကိုဓကမသွားမြင်လိုက်တာကိုအတိတ်ကလာတော့ဒဂမမြင်တယ်ဖြူတာမြင်ဖြူတာပဲသိလိုက်မရှိတရားတွေသွားသိမဲတာမြင်မဲတာသိလိုက်လှတာလေးမြင်တော့လှတာလေးသိလိုက်ဒဂါမြင်တော့ဒဂါသိဒဂါချောတာလေးမြင်တော့ချောတာလေးသိဝါတာလေးမြင်တော့ဝါတာလေးသိတူတာမြင်တော့တူတာသိရှည်တာမြင်တော့ရှည်တာသိမဲတာမြင်တော့မဲတာသိမရှိတဲ့တရားတွေသွားသိမရှိတဲ့တရားတွေသွားသိလို့ຢာကစိတ်ဖြစ်တာပေါ့အဲမျက်စိကနေပြီးတော့နော်အဲဒဂမမြင်ဒဂမသိတယ်ဒဂါမြင်ဒဂါသိတယ်ချောတာမြင်ချောတာသိလှတာမြင်လှတာသိခွေးမြင်တော့ခွေးသိဝက်ကိုမြင်တော့ဝက်ကိုသိနွားကိုမြင်တော့နွားကိုသိတယ်ကြက်မြင်ကြက်သိတယ်ဘဲမြင်ဘဲသိတယ်ရေမြင်ရေသိတယ်ငါးတွေမြင်တော့ငါးတွေသိတယ်ငါးတလောက်မြင်တော့ငါးတလောက်သိတယ်ငမြင်မြင်တော့ငမြင်သိတယ်ငချင်းမြင်တော့ငချင်းသိတယ်အဲဘဲမြင်ဘဲသိကြက်မြင်ကြက်သိရေမြင်ရေသိတောမြင်တောသိတောင်မြင်တောင်သိကြောက်ဆင်းလို့ဘုရားကြီးမြင်လို့ကြောက်ဆင်းလို့ဘုရားကြီးသိတယ်ရွှေကုံဘုရားကြီးမြင်လို့ရွှေကုံဘုရားကြီးသိတယ်မင်းမဟုတ်ဘူးတဲ့မင်းကမရှိတရားကြီးပြဉ္ညာတရားကြီးမင်းမြင်နေတယ်တဲ့ရှိတာကတော့ဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာဖောက်ပြန်တဲ့သဘောခံစားတဲ့သဘောနာယုတ်ပဲတဲ့မင်းမရှိတဲ့တရားကြီးမင်းသွားသိတယ်တဲ့ဘုရားသွားပြီးတော့တခါတည်းကိုကြောက်ဆင်းလို့ဘုရားမြင်နေတယ်ရွှေကုံဘုရားကြီးရွှေတွေဝင်နေတာမြင်နေတယ်တက္ကမလေးမြင်နေတယ်တကားမြင်နေတယ်ဘဲမြင်နေတယ်ကြက်မြင်နေတယ်နှောမြင်နေတယ်မင်းလေးဘက်ထောက်ရက်ဆင်းနေမင်းဒီအမြင်တာမရှိပြဉ္ညာကြီးတဲ့ရှိတာကိုမင်းမသိဘူးတဲ့ရှိတာကိုသိရမယ်တဲ့မရှိတဲ့တရားကိုမင်းမြင်နေပြီတဲ့ဒါကြောင့်မလို့ဒကမမြင်ຢာကဖြစ်သွားမှာပေါ့တဲ့အဲအသေးမလှတဲ့ဥစ္စာကြမင်းမကြည့်နေတဲ့စိတ်ဒေါသဖြစ်သွားမှာပေါ့တဲ့အဲ့ဒီຢာကဒေါသဖြစ်တာမသိဘူးအဝိဇ္ဇာအကြောင်းတရားတဲ့မောဟဖုံးလွှမ်းခြင်းကြောင့်မို့လို့တဲ့ຢာကဒေါသမောဟမာနဆိုတဲ့တရားလေးပါဖြစ်တယ်တဲ့မင်းအဲ့ဒီမျက်စိပေါက်ကအသင်းတစ်ခုပေါ်ကစိတ်တခဏလေးနဲ့များကွာတဲ့မင်းယုံနာများထုတ်လိုက်ပြီဆိုရင်အဲ့ဒီအသင်းပေါ်ကနေပြီးတော့မင်းပိတ်တာရဲ့ငရဲရဲ့တလိဆန်ရမင်းဖြစ်ပြီတော့ကွာတဲ့မင်းမရှိပြဉ္ညာကြီးအာယုံပြူတာကိုတဲ့အဲဥပဇင်းမြင်ခဲ့တာအတိတ်ကအဲ့ဒီလိုမြင်ခဲ့တယ်မရှိတဲ့တရားတွေကိုပြဉ္ညာတရားတွေမြင်ခဲ့တယ်အဲ့ဒါပြဉ္ညာတရားအခုဟောတာပြဉ္ညာတရားမရှိတဲ့တရားမြုပ်တရားပေါ်ကိုမပေါ်တဲ့တရားအဲ့ဒီလိုမြင်တာအဲဒီလိုမြင်တာဒါကြောင့်ဘုရားကလည်းဟောတာတယ်မင်းဒီလိုမြင်နေမယ်ဆိုလို့ရှိရင်တဲ့မင်းဖလာမင်းကွာတဲ့ဒီမဲလေးဘက်ထောက်ပြီးတော့မင်းကရက်တာဆင်းတော့မိုးကြောခိုင်းတော့ကွာတဲ့ဘုရားဒီလိုပြောမရှိတရားတွေတဲ့မင်းမြင်နေတာပြဉ္ညာတရားတွေတဲ့ຢာကဒေါသမောဟဒီတရားတွေဖြစ်ကုန်ပြီတဲ့မျက်စိဘောက်ကဖြစ်သေးသလားတဲ့မဟုတ်သေးဘူးနားဘောက်ကလည်းဖြစ်သေးတယ်46နှစ်လုံးလုံးနားဘောက်ကဘယ်လိုဖြစ်တယ်တဲ့အတန်တစ်ခုထိမှန်လိုက်တယ်ဝေဒနာဝေဒနာမှမသိခဲ့ဘူးယုံမှန်နာမှလည်းမသိခဲ့ဘူးပြဉ္ညာပရမလည်းမကွဲခဲ့ဘူး
တရားခဲ့တဲ့အသံတွေကိုပြောပြမယ်မရှိတဲ့တရားတွေပြညာတရားတွေကိုသိရတယ်ဓကမအသံလေးကြတော့ဓကမအသံပဲသိတယ်ဓကအသံကြတော့ဓကအသံသိတယ်လေဒီဥသံကြတော့လေဒီဥသံသိတယ်အဲခွေးသံကြတော့ခွေးသံသိတယ်ဝက်သံကြတော့ဝက်သံသိတယ်နွားသံကြတော့နွားသံသိတယ်ဘဲသံကြတော့ဘဲသံသိတယ်ကားသံကြတော့ကားသံသိတယ်ယထာသံကြတော့ယထာသံသိတယ်လေရင်ပြန်လာကြတော့လေပြန်လာသိတယ်မင်းမရှိတာကြီးမင်းသိနေကြပြီသဘာဝရုပ်သဘောတရားသဘာဝလက္ခဏာမင်းမသိဘူးတဲ့သူသဘောသူစောင့်နေတဲ့သဘာဝဓာတ်တွေတဲ့မရှိတရားတွေမင်းသွားသိတယ်တဲ့ခွေသံပဲဝက်သံပဲဘဲသံပဲဒီစိတ်ကြီးဖြစ်နေပြီတဲ့မင်းဖြစ်နေပြီဆိုလို့ချင်းအတန်ပေါ်မှာလည်းမင်းစိတ်တသင်္ခါရစိတ်ကြီးဖြစ်ကုန်ပြီတဲ့မရှိတဲ့တရားတွေမင်းသွားသိပြီတဲ့အသင်းပေါ်မှာလည်းမင်းစိတ်ကြီးဖြစ်နေပြီတဲ့မရှိတဲ့စိတ်တွေတဲ့မင်းကြည့်တဲ့တရားကိုတော့မင်းမသိဘူးတဲ့အတန်ပေါ်ကနေပြီးတော့မင်းဒီလိုသိတယ်ခွေသံကြခွေသံသိဝက်သံကြဝက်သံသိနွားသံကြတော့နွားသံသိလေရီဥသံကြတော့လေရီဥသံသိခွေသံကြဘဲသံကြတော့ဘဲသံသိကျက်သံကြတော့ကျက်သံသိဒီအသိဒီအမြင်ဒီအကြားတွေကြားနေပြီဆိုမင်းမရှိတဲ့တရားတွေပြညာတရားတွေတဲ့ဒီအကြားဒီအတင်ဒီအသိကတော့မင်းလေးပထောင်သာရက်စင်းတော့ကွာတဲ့မိုးကြောခိုင်းတော့တဲ့ဘုရားပြညာတရားတဲ့ဒီလိုသိရမရှိတာတွေမင်းမြင်နေပြီတဲ့သိနေပြီတဲ့ကြားနေပြီတဲ့နာကလည်းဒီလိုကြားခဲ့တယ်46နှစ်လုံးလုံးဥပဇင်ကြားခဲ့တယ်ခွေးသံကြားခွေးသံသိရတယ်ဝက်သံကြားဝက်သံသိရတယ်အဲ့တော့ဥပဇင်ကအတိတ်ကလာတော့ဒီလိုနောက်ကျသိလာတဲ့အချိန်ခါကျတော့ဥပဇင်ကခွေးသံကြားခွေးသံသိတယ်ဆိုတော့ခွေးသံတစ်ခုပေါ်လာခလေးလေးကိုခေါ်မေးကြည့်ခလေးလေးကိုဘယ်လိုခေါ်မေးလဲတဲ့မျက်စိနဲ့မြင်လိုက်တဲ့အချိန်ခါဓကမတယောက်ပေါ်လာတော့ဓကမတယောက်ပေါ်လာတော့ခလေးလေးကိုမေးကြည့်တယ်အဲ့ခလေးလေးဟောဘလူလဲကွာခလေးလေးကဘယ်လိုပြောလဲဆိုခမကြီးကဗျာဓကမကြီးကိုမိမကြီးပါဗျာလူပြောဩအဲ့ဒီမိမကြီးကချောသလားလှသလားကွာအသားလည်းပြူတယ်ဗျာဝါလည်းဝါတယ်ချောလည်းချောတယ်ဒီလိုပြောဒီလိုပြောတော့ကိုကလည်းသိနေတာကဒါပဲသိဓကမမြင်တော့ဓကမသိလိုက်တယ်ချောတာမြင်တော့ချောတာသိတယ်ဝါတာမြင်တော့ဝါတာသိတယ်ခလေးမေးလိုက်ပြန်တော့လဲမိမကြီးပါဗျာတဲ့ဒီလိုပြောတယ်ဝါတာမြင်တော့ဝါတာပဲခလေးကသိဝါတယ်ဗျာအသားဖြူတယ်ဗျလှတယ်ဗျာဒီမိမကြီးအဲ့ဒီလိုပြောဥပဇင်46နှစ်လောက်လုံးမြင်လာခဲ့တဲ့အမြင်တွေကလည်းဒီလိုပဲမြင်လာခဲ့တယ်ဥပဇင်ခလေးအမြင်နဲ့ဘာမှမတူဘူးခလေးသိတယ်သူဒီလိုမြင်တာဟုတ်ဒီလိုသိတာဟုတ်အသံကြပြန်တော့ခလေးကိုမေးကြည့်ခွေးသံကြတော့ဟေ့ခလေးလေးကဘာသံလဲကွာဟာခမကြီးကလည်းဗျာခွေးသံပါဗျာခွေးတွေဟောင်းနေတာပါဗျာဒီလိုပြောဩငါကြားတာကလည်းခွေးသံဟောင်းလို့ခွေးဟောင်းသံကြားလို့ခွေးဟောင်းသံပဲသိခလေးလေးကလည်းခွေးဟောင်းသံလို့ပဲပြောတယ်ဩငါလည်းခလေးသိပါခလေးသိပါလူတိုင်းလူတိုင်းဟာဒီအသိကြီးပါလားအဲ့တော့ကိုယ်အသိကိုချိန်ကြည့်ဩငါသိတာကလည်းခလေးအသိတဲ့ခလေးအသိရှိပါသေးလားလူကြီးအသိငါမရောက်သေးပါလားသိညာသိပဲရှိပါသေးလားမရှိတရားတွေငါသိတာခလေးသိတာလည်းမသိတယ်မရှိတဲ့တရားတွေသိတယ်ငါသိတာလည်းမရှိတဲ့တရားတွေသိမရှိတဲ့တရားတွေမြင်တယ်ဩခလေးသိတဲ့အသိမျိုးပဲငါလည်းသိနေတာပဲဘာထူးခဲ့ပြီးတော့ငါမြင်ဖယားကတော့ဟောထားတယ်မိစ္ဆာဒိဋ္ဌိသမာဓိဋ္ဌိသမာဓိဋ္ဌိအမြင်အသိကိုမသိခဲ့မသိခဲ့တော့မိစ္ဆာဒိဋ္ဌိအမြင်အသိတွေတခါတည်းမြင်လာခဲ့နားနဲ့အသားနဲ့ကြားလိုက်တဲ့အခါမရှိတဲ့တရားတွေကိုကြားလာခဲ့နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကဘယ်လိုနားခဲ့သလဲမှုလိုက်တာသင်လိုက်တာကျင်းလိုက်တာပုပ်သောနာနဲ့ချင်းသောနာနဲ့ဟောင်းသောနာနဲ့ဒီလိုသိရမရှိတဲ့တရားတွေသိရပြညတ်တရားတွေမရှိတရားဒါကမရှိတဲ့တရားတွေသိရရှိတဲ့တရားကယုံနာပရမတ်တရားပရမတ်တရားကဘာလဲတဲ့ယုံနာမရှိအဲ့ဒီယုံနာကိုမသိခဲ့ဘူးမသိခဲ့တော့မွေးတဲ့သိနေပုပ်သောနာနဲ့ချင်းသောနာနဲ့လို့ဒီလိုမရှိတဲ့တရားတွေသိရအေးတဲ့မင်းဒီလိုသိနေပြီဆိုရင်မင်းမရှိတရားတွေသိတယ်တဲ့ပြညတ်တရားတွေတဲ့ဥပါဒံတွေဖြစ်ကုန်ပြီတဲ့ခန္ဓာ၅ပါးတွေဖြစ်ကုန်ပြီတဲ့မင်းဝေဒနာတဏှာကုန်ကုန်ပြီကွာတဲ့ဝေဒနာမင်းရရင်ရတယ်မရလို့ရှိရင်ဝေဒနာတဏှာကူပြီတဲ့တဏှာကူလို့ရှိရင်ဥပါဒါဖြစ်ပြီတဲ့ဥပါဒါဖြစ်တဲ့ကဘဝတဲ့ဘဝရတဲ့ကဇာတိတဲ့မင်းသွားရောတဲ့လေးပဲထောက်ပြီးတော့အနတ်တစ်ခုဘောကနေပြီးတော့အနတ်တစ်ခုဘောကနေပြီးတော့ပရိစ္ဆေသမုပ္ပါဖြစ်နေပြီတဲ့လဲပြန်ပြီးတဲ့စိတ်ဓာတ်သင်္ခါရတွေဖြစ်ကုန်ပြီတဲ့စိတ်တွေဖြစ်ကုန်ပြီတဲ့မင်းစိတ်တွေဖြစ်နေပြီတဲ့စေသစိတ်တွေမင်းဒီစိတ်တွေအကြောင်းမလို့မင်းအပေလေးပါးကိုလေးပဲထောက်ပြီးတော့မင်းဖာလို့မင်းရက်ဆင်းတော့ပေါ့ကွာတဲ့မင်းမရှိတရားတွေကိုမင်းနားနေတာတဲ့မရှိတရားတွေသိနေပြီတဲ့မွေတယ်သိနေပုပ်စောနာနဲ့ချင်းစောနာမွေးတယ်လို့မင်းတင်ညာပေးလိုက်ပြီဆိုလို့ချင်းမွေးတာကိုရာဂစိတ်ဖြစ်သွားမှာပေါ့တဲ့မင်းတဏှာဖြစ်သွားမှာပေါ့တဲ့လောဘစိတ်ဖြစ်သွားပြီတဲ့မင်းပိတ်တာတဲ့အဲ့ဒါပိတ်တာစိတ်တဲ့ပုံစော်နိုင်နေဆိုတော့မင်းမခံစားချင်တဲ့ဒေါသဖြစ်သွားပြီတဲ့မင်းဒီစိတ်တွေဖြစ်နေတာမင်းဘယ်သွားမယ်များထင်တယ်လဲတဲ့မင်းမရှိတရားတွေတဲ့ယုံနာမင်းသိတာမဟုတ်ဘူးတဲ့ပြညတ်တရားကြီးတဲ့
မရှိတဲ့တရားတွေမသိနေပြီတမင်း၄ဘက်ထောက်သာရက်စင်းတော့အဲ့ဒီလိုနာမယ်အဲ့ဒီလိုကြားမယ်အဲ့ဒီလိုမြင်မယ်ဆိုရင်လူသသိမ့်စီတဲ့လူတယောက်ဖြစ်ဘူးတဲ့လူသသိမ့်စီပါတဲ့လူတယောက်မဖြစ်ဘူးတဲ့ဘာဖြစ်မလဲတဲ့ခွေးရဲ့ဝဲကဲနွားရဲ့ရေတဲ့ကငားရဲ့ငရဲရဲ့ဒါပဲရှိရမယ်တဲ့ဘုရားအဲဥပဇင်းစိတ်46နှစ်လုံးအဲ့ဒါပဲနာခဲ့တယ်အဲ့ဒီလိုပဲမြင်ခဲ့တယ်အဲ့ဒီလိုပဲကြားတယ်ရတာနဲ့လျှာနဲ့တွေ့လိုက်တဲ့အချိန်ကလည်းထွန်းနေသူဆိုပါပဲယုံမှန်းမသိဘူးဝေဒနာဝေဒနာမှန်းမသိဘူးအဲပညာပရမလည်းမကွဲခဲ့ဘူးမကွဲခဲ့တော့စားလိုက်တဲ့အချိန်ကဘယ်လိုသိလဲတဲ့ချိုတာစားတော့ချိုတာသိတယ်ငာနာစားတော့ငာနာသိတယ်ချင်းနာစားတော့ချင်းနာသိတယ်ဖာနာစားတော့ဖာနယ်လို့သိစတ်တာစားတော့စတ်တယ်လို့သိတယ်ပူတာစားတော့ပူတယ်လို့သိတယ်အေးတာစားတော့အေးတယ်လို့သိတယ်စိတ်နာစားတော့စိတ်နယ်လို့သိတယ်ဒါပဲသိမင်းမရှိတာတွေသိနေကြပြီတဲ့ပညာတည်းမရှိတရားတွေချိုးတဲ့စိတ်နဲ့ငါနဲ့ဖန်တဲ့ပူတဲ့အေးရဲ့မရှိတရားတဲ့ရှိတာဝေဒနာခံစားတဲ့သဘောနာနဲ့ယုတ်တာရှိတယ်တဲ့မင်းမရှိတဲ့တရားတွေသွားပြီးတော့ချိုးတဲ့ခြင်းနဲ့ငါနဲ့ဆိုတာအဲဒီလိုသိနေလို့ရှိရင်မင်းပညာအယုံဖြစ်နေပြီတဲ့မရှိတရားမင်းသိနေပြီတဲ့အတ္တတဲ့မင်းသွားပြီတဲ့နေမထောက်ပြီးတော့မင်းရက်ဆင်းတယ်မင်းဘာပင်ရက်ဆင်းတော့တဲ့ဒီလိုသိနေရင်တဲ့ရတာယုတ်ပေါ်မှာမယုတ်နာမသိဘူးတဲ့မရှိတဲ့တရားတွေမင်းသိတာတဲ့လျာနဲ့ရတာနဲ့ပေါက်ဆုံးလိုက်တခါဒီလိုပဲသိခဲ့တယ်ဦးမင်းဟာခလေးလေးလည်းပဲအဲ့တော့ချိုးတာစားလိုက်တော့ခလေးလေးမေးချင်တယ်ဘယ်နဲ့နေလဲကွာချိုးတာပေါ့ဗျာတဲ့ဒီလိုပြောတယ်ဦးမင်းသိခဲ့တာလဲ46နှစ်လုံးခြင်းက်စားတော့ချိုးတာပဲသိတယ်ခလေးလေးစားတော့ချိုးတာပဲသိစားစားလိုက်တော့ငာနာသိတယ်ခလေးလေးကလည်းစားစားတော့ငာနေသိတယ်ခလေးသိတာနဲ့ဘာတူဦးမင်းသိတာနဲ့46နှစ်လုံးလုံးဒီလိုသိရင်တဲ့ဘုရားကဟောတာတယ်မင်းမရှိတရားတဲ့ပညာတရားတဲ့ဒီပညာတရားဟာရှိတာမဟုတ်ဘူးတဲ့မရှိတာကြီးကိုမသိနေတဲ့သဘာဝတတ်တွေကိုမသိဘူးတဲ့သဘောတရားတွေကိုမသိဘူးတဲ့မသိတော့ပညာတရားကြီးကိုမသိတယ်တဲ့မင်းလေးဘက်ထောက်ပြီးတော့ရည့်ဆင်းတဲ့မိုးကြောခိုင်းတဲ့မင်းခွေးတို့ဝက်တို့နွားတို့ရေတဲ့ငါးတွေဖြစ်တယ်ဒီလိုပြောတယ်တလိ္ခာစိတ်ပိဋ္ဌာစိတ်ငရဲစိတ်ဖြစ်တဲ့မင်းဘာသိလို့လဲတဲ့မင်းဘာမှမသိတော့မင်းကိုမင်းအထင်မကြီးနဲ့တဲ့မင်းမြင်နေတာဘာလို့မြင်နေလဲတဲ့မင်းကြားနေတာဘယ်လိုကြားတယ်လဲမင်းနားနေတာဘယ်လိုနားနေလဲမင်းစားနေတာဘယ်လိုစားနေလဲမြင်တာတက္ကမမြင်တက္ကမသိမယ်တက္ကမမြင်တက္ကမသိမယ်ခွေးမြင်ခွေးသိမယ်ဆိုမင်းအမြင်မှမဟုတ်တလားတဲ့မရှိတရားတွေပညာတရားတွေမင်းလေးဘက်ထောက်ရက်စင်းနေမင်းအထင်ကြီးမနေနဲ့တဲ့ဘုရားဒီလိုပြောပညာတရားတွေမရှိတဲ့တရားတွေရှိတဲ့တရားကယုံနာกว่าမိစ္ဆာဒိဋ္ဌိအမြင်မြင်နေပြီတဲ့မင်းအဲတက္ကမ၆ပေါက်ကအာယုံ၆ပါးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်ကြိုက်နေတဲ့အတွေ့လေးကိုတွေ့လိုက်တော့ခဏခဏတွေ့ချင်းတယ်စမြုပ်ပြန်တယ်နွားများလို့နွားများနှိကင်းအစာစားနှိကင်းအစာစားတော့ညကျတော့တခါအစာဟောင်းကိုထုတ်ပြီးတော့ဝါအဲ့ဒီလိုပဲဦးစင်းကအတိတ်ကလာတုန်းကကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တယ်ကြိုက်နေတဲ့အတွေ့လေးကိုတွေ့တော့ခဏခဏစမြုပ်ပြန်တယ်ခဏခဏအတွေ့လေးကိုထိကြအဲ့ဒါပါလဲနွားများလို့စမြုပ်ပြန်ခဲ့အဲ့လိုဖြစ်ခဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ခါကျတော့မခံစားခြင်းဘူးဒေါသဖြစ်တယ်တင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်းလိုက်တာဒါသိမင်းတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ဆိုတာမင်းဒီလိုမသိနဲ့တဲ့လူတိုင်းလည်းဒီလိုသိတာပဲကွာတဲ့သမာဓိရှိဆိုတာအမှန်မြင်ရမယ်အမှန်သိရမှာတဲ့မင်းပူတာပေါ်ပူတာသိတယ်တဲ့ကြိုက်တာပေါ်တော့ကြိုက်တယ်သိတယ်တဲ့ထုံတာပေါ်တော့ထုံတယ်သိတယ်အောင့်တာပေါ်တော့အောင့်တယ်သိတယ်တဲ့ချွေးတွေယူကြလာတာပေါ်တော့ချွေးတွေယူကြလာတာသိတယ်တဲ့မူးတာပေါ်တော့မူးတာသိတယ်ရတာပေါ်တော့ရတာသိတယ်မင်းလူတိုင်းသိပဲတဲ့ဒါကမင်းကပြည့်ညက်ကြီးပဲတဲ့မရှိတရားကြီးပဲတဲ့မရှိတာကြီးမင်းသိတယ်တဲ့ဒီလိုသိတာခလေးလေးလည်းသိတယ်ကွာတဲ့ခလေးလေးလည်းပြောလိုက်မယ်တဲ့ဘယ်လိုပြောမလဲအမေရဲ့ကျုပ်တော့ကိုယ်ဒီပူလိုက်တာဗျာဒီလိုပြောမယ်တဲ့မင်းကလည်းပူတာသိတယ်ခလေးကလည်းပူတာသိဘာထူးလဲတဲ့ဒီအပူမင်းသိတာကဘာလာစန်းတည့်တဲ့ကသိတယ်အသိတယ်ပူလိုက်တာတင်းလိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာကြိုက်လိုက်တာရားလိုက်တာအဲဒါကဘာလာစန်းတည့်တဲ့ကမရှိတဲ့တရားပညာတရားတွေမင်းသိလာတယ်တဲ့အခုတည်းပဲမင်းဒီကဒီအသိပဲမရှိတရားပညာတရားတွေမင်းသိပြန်ပြီတဲ့မင်းဒီလိုပြသိနေပြီဆိုလို့ရှိရင်ဖြင့်ကွာတဲ့မင်းလေးဘက်ထောက်ပြီးတော့မိုးကြောခိုင်းတော့ကွာတဲ့ဒီအသည့်မျိုးဒီအမြင်မျိုးတာပူတာပေါ်ပူတာသိနေရင်တဲ့ကြိုက်တာပေါ်ကြိုက်တာသိရင်တဲ့နာတာပေါ်လို့နာတာသိရင်တဲ့လေးဘက်ထောက်တာမင်းရက်ဆင်းကွာတဲ့ဘုရားဒီလိုပြောတယ်မရှိတရားတဲ့ဒါရှိတဲ့တရားမဟုတ်ဘူးတဲ့မရှိပညာတည်းတဲ့မင်းသိနေပြီတဲ့ဘုရားဒီလိုဟောတာဗျာဥပဇင်ဟောတာဟုတ်ပါဘူးပညာတရားနဲ့ပရမတ်တရားဟောတာအဲမိစ္ဆာဒိဋ္ဌိနဲ့သမာဓိဒိဋ္ဌိဟောတာအခုကမြုပ်တရားဟောတာနော်တရားဓမ္မတွေသဘောပေါက်အောင်စိတ်တွေကိုပြောတာဒီစိတ်တွေကိုဒီလိုမသိနဲ့တဲ့မနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်ကောင်းတာလေးသိလိုက်တော့ပါရနှစ်သက်ပြီးတော့တခါတည်းခဏခဏသိတယ်မကောင်းတာသိတော့မသိတယ်ဘာကြောင့်မသိတယ်လဲတဲ့မကောင်းတာကိုမကောင်းတာသိအတိတ်ကဥပဇင်းကနည်းနည်းလူဆိုးဖြစ်နေတာလူဆိုးဖြစ်နေတော့ကောင်းတဲ့အသီးလေးကိုရှင်မျိုးညီကောင်မောင်တော်မကတခါတည်းကွာ
အလုတ်ကိုင်ကောင်းတယ်ရတယ်အဲစိတ်နေရွှေတွေဝယ်ရတယ်ဆိုတာဝင်တာဥစဉ်အတိတ်ကာလတုန်းကဥစဉ်ညီတယောက်ပါဖြင့်ဥစဉ်တို့ကသိုးတာကိုဥစဉ်တော့ပဲနေတော့ဥစဉ်ကအမြင်ပညာကတော့အခုတော့ဥစဉ်ကတဲအခုရဲ့လို့အမြင်ပညာရှိတယ်ဥစဉ်နေတာကအတိတ်ကာလတော့နှောကုန်းနေတော့တော့ကိုတော့ဆိုတော့အလန်နီကြီးကပေါ်အလန်နီကြီးလက်တဲ့အောင်ပေါင်းနေရတဲ့အောင်ပေါင်းနေရတော့ဥစဉ်ကတော့အလန်နီလည်းမချောက်ပေါ့ဟိုအတိတ်ကတော့ပြောတာပါအခုဟုတ်ပါဘူးဗျာအတိတ်စိတ်အတိတ်စိတ်အလန်နီလည်းမလဲနဲ့လက်အဲ့ဒီတော့ကတော့ကြိတ်တာပဲကြိတ်ပါပဲဘာကြောင့်လဲတဲ့ကိုတော့မကြောက်ဘူးဘာကြောင့်လဲတဲ့အဲဥပဇင်းကလည်းတခါတည်းကိုပြညာလို့ဆိုတော့လူဆိုးဆိုတော့တခါတလေတော့လှဲပိတ်မများလို့ပေါ့ဗျာလိမ့်ပါများတော့ချိနေမိတာပေါ့ချိနေမိတော့ဘာကြောင့်လဲတဲ့အဖန်ခါရတော့အဖန်ခါရတော့အလန်နီကတခါတည်းကိုဥပဇင်းရဲ့ညီလက်တယောက်ကိုတခါတည်းဖမ်းနေပြီးတော့တပ်ပလိုက်တပ်ပလိုက်တော့အဲ့တော့အချုပ်ထဲအနေကြဦးအောင်တော်ကြီးတခါများညီတယောက်တော့မျိုးတပ်ပလိုက်တဲ့အလန်နီကအဲ့ဒီနဲ့တောက်ခုံမိငါရှိတုံးတော့မသဘူးကွာငါမရှိခင်သမိတော့အေးသူတို့နိုင်တော့လုတ်ပေါ့အဲမကောင်းတဲ့အသည့်လေးကိုသိလိုက်တဲ့ကြားလိုက်တဲ့အချိန်ကတော့ဒေါသစိတ်ကြီးဖြစ်တယ်ကောင်းတဲ့အသည့်လေးကိုသိလိုက်တော့သာယာနဲ့နှက်တဲ့တဏှာယာကစိတ်ဖြစ်တယ်မကောင်းတဲ့အသည့်ကိုသိလိုက်တဲ့အချိန်ကကျတော့ညီကိုသတ်တယ်ဆိုဒီလိုကြားလိုက်တဲ့တပြိုင်တည်းမကြားခြင်းနဲ့စိတ်ဖြစ်သွားတော့ဒေါသတွေဖြစ်သွားကြတာအမလေးအဲယုံမှန်းလည်းမသိဘူးနားမှန်းလည်းမသိဘူးကံကံအကျိုးလည်းမသိခဲ့ဘူးသူ့ဘောသူဆောင်းတဲ့အတိတ်ကကံပါလို့သူကတတ်ခဲ့လို့အခုပြန်တတ်တယ်ဥစ္စာအကြောင်းတရားအကျိုးတရားယုံနိုင်ဤသဘာဝသစ္စာသဘောတရားသာမြင်ရလက္ခဏာကိုမသိခဲ့မသိခဲ့တော့အဲ့တော့မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဒီလိုပဲသိခဲ့တယ်အဲဒီလိုသိခဲ့တဲ့ဥစ္စာဘာလဲတဲ့မျက်စိပေါက်ကလည်းတကားတကားမှပြဥပစဉ်စိတ်ကြီးဖြစ်ခဲ့တဲ့ဥစ္စာယာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်ပဲဖြစ်ခဲ့တယ်မာနစိတ်ဒီစိတ်ကြီးအဲ့ဒီစိတ်တွေပဲဖြစ်ကြတယ်အေးဖခင်ကတော့မင်းဒီလိုဖြစ်နေပြီတက္ကသိုလ်6ပေါက်ကအယုံ6ပေါက်မရှိတဲ့တရားတွေကိုအစင်းတစ်ခုပေါ်လာရင်မင်းတဏှာဖြစ်တယ်တဲ့မင်းမကြိုက်နေတဲ့အစင်းမြင်တော့ဒေါသဖြစ်တယ်တဲ့ယာကနဲ့ဒေါသဖြစ်တာမသိဘူးယုံနာကိုမသိလို့သစ္စာလေးပါးမမြင်လို့တဲ့အကြောင်းတရားအကျိုးတရားကိုဒုက္ခသစ္စာမမြင်လို့မင်းမောဟဖုံးလွှမ်းခြင်းကြောင့်မလို့ယာကရဲ့ဒေါသရဲ့မောဟရဲ့မာနရဲ့ဒီတရားလေးပါးဖြစ်ခဲ့တယ်အဲမျက်စိပေါက်ကလည်းအစင်းမောပါယာကရဲ့ဒေါသရဲ့မောဟရဲ့မာနရဲ့ဒီစိတ်ဖြစ်ခဲ့တယ်အသံပေါ်မှာလည်းຢာကရေဒေါသရေမောဟရေမာနရေဒီစိတ်တွေဖြစ်ခဲ့တယ်။အနပေါ်မှာလည်းຢာကရေဒေါသရေမောဟရေမာနရေဒီစိတ်တွေဖြစ်ခဲ့တယ်။လျာနေမယာတာနဲ့စားလိုက်တဲ့ကယာတာယုတ်ဤအပေါ်မှာຢာကရေဒေါသရေမောဟရေမာနရေဒီစိတ်တွေဖြစ်ခဲ့တယ်။အတွေ့ပေါ်မှာလည်းຢာကရေဒေါသရေမောဟရေဒီစိတ်တွေဖြစ်ခဲ့တယ်။ဓမ္မပေါ်မှာလည်းຢာကရေဒေါသရေမောဟရေမာနရေဒီစိတ်တွေဖြစ်ခဲ့တယ်။အဲ့ဒီ46နှစ်လုံးအဲ့ဒီတော့ငါမြတ်သိလို့ရှင်ဥပဇင်းမြုပ်ရောမပေါ်တော့ဘူးဘယ်ဖျားနဲ့မှမမိဘူးဘာကြောင့်လဲတဲ့မရှိတဲ့တရားတွေမြင်လို့ပညာတရားတွေမြင်လို့အဲ့ဒီလိုဥပဇင်း46နှစ်လုံးလုံးကပြသိလို့ရှိရင်ဥပဇင်းကမြုပ်တရားဘယ်တော့မှမပေါ်တော့ဘူးအဲ့ဒါအခုကမြုပ်တရားဟောတာနော်အဲ့ဒီတော့ဥပဇင်းမြင်တယ်လို့များတက္ကရာကမများဒီလိုများမြင်နေကြသလားလို့အဲ့ဒီဥပဇင်းကအသိပေးပါတယ်ဥပဇင်းလို့အတိတ်ကလာတုန်းက46နှစ်လုံးလုံးမြုပ်တရားခွေးစိတ်ဝဲစိတ်နွားစိတ်အဲတလိ္ဌာစိတ်ဒီစိတ်ကြီးဖြစ်နေသလားမျက်စိနဲ့မြင်လိုက်တဲ့ယာကစိတ်လောဘစိတ်ဖြစ်သလားမြင်လိုက်တဲ့အချိန်ကမှဒေါသစိတ်ဖြစ်သလားမောဟစိတ်ဖြစ်သလားမာနစိတ်ဖြစ်သလားအဲ့ဒီစိတ်ကြီးဖြစ်နေပြီဆိုရင်လေးဘက်ထောက်ပြီးရက်ဆင်းရမယ်အဲ့ဒါတစ်တစ်ချက်မှအဲဒကာဓမ္မတွေအခုဟာမြုပ်တရားဟောတာနော်စိတ်တွေကိုဒကာဓမ္မများလည်းပဲအခုဟာ24နာရီရှိတဲ့အ낵ကဥပဇင်အတိတ်က46နှစ်လုံးလုံးမြင်တဲ့အမြင်တွေပဲလားမြုပ်တရားတွေမြင်သလားမရှိတဲ့တရားတွေမြင်သလားလို့ဒါအတိပေးပါတယ်ဗျာဒီလိုမြင်ရမယ်တကား6ပေါက်ကအယုံ6ပေါက်ဟာဖြင့်မျက်စိနဲ့အကြောင်းအားဖြင့်သွားတက်ခဲ့လိုက်တဲ့ချိန်ကတကမမြင်တကမသိတယ်တကားမြင်တကားသိတယ်ခွေးမြင်ခွေးသိတယ်ဝက်မြင်ဝက်သိတယ်ကြက်မြင်ကြက်သိတယ်ရေမြင်ရေသိတောမြင်တောသိတောင်မြင်တောင်သိသစ်ပင်မြင်တော့သစ်ပင်သိငါးမြင်ငါးသိဒီလိုမြင်ရမယ်ခွေးတန်ကြဝက်တန်ကြဘဲတန်ကြဒီလိုသိကြမယ်ဆိုလို့ရှိရင်ဖြင့်အဲစိတ်သာချစိတ်သာချလူသသိသိတယ်လို့လူတယောက်မပြဘူးဒီအသိကအသိမှမဟုတ်ဘူးမရှိတဲ့တရားတွေသိတာမြုပ်တရားကြီးဗျာအဲ့ဒီလိုများသိနေတဲ့အသည့်တွေမှန်သမျှပုံကိုယ်တိုင်းပုံကိုယ်တိုင်းကမြုပ်တရားကြီးရဲ့မှာဘာကြောင့်လဲတဲ့မရှိတဲ့တရားတွေမြင်နေတာကိုຢာကဒေါသမောဟတတိယံစိတ်ပိတ္တစိတ်ငရဲစိတ်ဒီစိတ်တွေဖြစ်တာဒါကြောင့်မလို့အခုဟောလိုက်တဲ့စိတ်တွေဟာမရှိတဲ့တရားပညာတရားတွေကိုသိလို့မရှိတဲ့တရားတွေမြင်လို့သိလို့ဒါကြောင့်ဖခင်ကဟောထားတယ်မြင်မမြင်အပ်တဲ့တရားမသိအပ်တဲ့တရားမကြအပ်တဲ့တရားမသိအပ်တဲ့တရားမနာအပ်တဲ့တရားမသိအပ်တဲ့တရားမစားအပ်တဲ့တရားမသိအပ်တဲ့တရားမထက်မထိအပ်တဲ့တရားမသိအပ်တဲ့တရားတကား6ပေါက်အာယု6ပါးမရှိတရားကိုမသိနဲ့တဲ့မမြင်နဲ့တဲ့ရှိတဲ့တရားကိုမြင်နဲ့
အဲ့ဒါအခုဟောတာကမြုပ်တရားမြုပ်တရားနော်အဲ့တော့မိစ္ဆာဒိဋ္ဌိအမြင်အသိအဲ့တော့တရားဓမ္မများစိတ်တွေကိုလည်းကိုယ်စိတ်ကိုယ်စိတ်ကြပေါ့ဩငါအခုဥပဇင်းကြီးဟောနေတယ်အမြင်အကြအသိအနန္တေငါတို့24နာရီရှိတဲ့အနက်ကအမှန်လည်းမမြင်ပါလားဒီတိုက်မဲ့ငါတို့မြင်နေတယ်လို့ဆိုရင်စိတ်တွေမြန်မြန်လုံးကြမြန်မြန်လုံးကြမြန်မြန်ကြည့်ကြအချိန်ရှိတော့ဟဲ့ဒီလိုမြင်နေဒီလိုသိနေမယ်ဆိုရင်ကျင်းစီတယ်ဖခင်ကဟောထားတာဘယ်လိုဥပမာပေးထားလဲလက်သေးကောင်ပေါ်မြင်မှုန်လေးတင်ထားတယ်လက်သေးကောင်ပေါ်မြင်မှုန်လေးတင်ပြီးတော့ယဟန်တော်တွေကိုပြောတယ်ဖခင်ကဘယ်လိုဟောနိုင်ခြေသားယဟန်များတို့တဲ့နိုင်လက်သေးကောင်ပေါ်ကမြင်မှုန်ကမဟာပရိဉ္ဉ္ကြီးနဲ့ဘယ်ကများလဲမှန်လားပါဖခင်တဲ့အရှင်ဖခင်လက်သေးကောင်ပေါ်ကမြင်မှုန်ပါတဲ့မဟာပထဝီမြေကြီးနဲ့မနိုင်တော့ပါဖရရတဲ့အဲ့တော့ဖရရရှင်ကုလိုမြတ်ကြီးကဘယ်လိုဟောလဲ။အေးငိုက်ချစ်သားရှားများတို့ပုဂ္ဂိုလ်သရဝါသေကုံသောသေကုံသောပုဂ္ဂိုလ်သရဝါပေါ့ဟာဖြင့်နဲ့ငိုက်လက်သက်ကုံဘောကမြင်းပုတ်လောက်သာလှုပ်ပြေးနတ်ပြေးဗြဟ္မပြေးဒါပဲရောက်တယ်ကွာ။ပုဂ္ဂိုလ်သရဝါသေကုံသောသေကုံသောပုဂ္ဂိုလ်သရဝါပေါ့ဟာဖြင့်မဟာပထဝီမြေကြီးလောက်ငရဲတိဋ္ဌံပြိတ္တာအသူရကယ်ကြတာမဟာပထဝီမြေကြီးလောက်များတယ်အဲ့ဒီတော့တရားတော်မှာများကိုစိတ်သာကိုစိတ်ကြတော့ကိုစိတ်ကလေးကိုစိတ်ရင်အတိတလုံးအများဆုံးရသေးမယ်အတိတလုံးရကြလိမ့်မယ်ကိုစိတ်ကိုစိတ်ငါတို့မြင်နေတဲ့အမြင်တွေကမရှိတာတွေမြင်နေပါလားမရှိတာတွေကြားနေပါလားမရှိတာတွေနားနေပါလားမရှိတာတွေစားနေပါလားမရှိတာတွေသိနေပါလားမရှိတာတွေသိနေပါလားဒီလိုသိနေပြီဆိုရင်ငါတို့လေးဘက်ထောက်ပြီးတော့ငါရက်ပြီးတော့ငါဖာငါရက်ဆင်းရတော့မှာပဲအပေလေးပါကိုမိုးကြောခိုင်းရတော့မယ်လို့တတိချက်မှဒါကြောင့်မလို့ဒါကြောင့်မလို့တရားဓမ္မများအတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးရှိတဲ့အနေကတရားဓမ္မများအခုဟောလိုက်တဲ့တရားမြုပ်တရားဘယ်တော့မှပေါ်နိုင်တဲ့တရားမျိုးမဟုတ်ဘူးမပေါ်တော့ဘူးဒီရအဲ့တော့မြုပ်တရားဟောတာအဲ့တော့မြုပ်တရားရဲ့တဲ့ပေါ်တရားရဲ့တဲ့မျောတရားရဲ့တဲ့လွတ်တဲ့တရားရဲ့နေ့ပြင်ကအကြမှာပေါ်တဲ့တရားရဲ့အဲမျောတရားရဲ့ဟောမယ်ဒီနေ့တော့ကျိုးပြရတက်တပိုင်းကုန်သွားပြီအဲ့တော့ဒီကနေ့တော့မိစ္ဆာဒိဋ္ဌိအမြင်ပါမာဒိဋ္ဌိအမြင်မိစ္ဆာဒိဋ္ဌိအသိပါမာဒိဋ္ဌိအသိအသိနှစ်မျိုးဟောမယ်။နေ့ပြင်ကမှဟောအဲ့တော့စိတ်တွေဟောမှာနော်။အဲ့တော့ဒကာဒကမများဒီစိတ်တွေဟာလို့ဒကာဒကမများ46နှစ်လုံးကဥပဇင်းစိတ်ဟာဖြစ်လာခဲ့တဲ့ဥစ္စာဘယ်လိုစိတ်ဖြစ်လာတဲ့စိတ်ရင်းစိတ်ယုံမှာစိတ်မိုက်တွေဖြစ်လာခဲ့ဒီစိတ်တွေမထိနိုင်ဘူးအသိမထားခဲ့အတိမထားခဲ့တာဘာကြောင့်ဖြစ်လဲတဲ့ဥပမာဘာနဲ့တူလဲဥပဇင်းဟာတကား6ပောက်ကအာယုံ6ပါအတိလည်းမထားခဲ့ဘူးတကားလည်းမပိတ်ခဲ့ဘူးတကားမပိတ်တာဘာကြောင့်မပိတ်လဲတဲ့အတိမထားဘူးဖရားကတော့အတိတဲ့ဟေးအတိနဲ့နေရကြည်ဓာလေးလည်းအတိနဲ့ကြည်တဲ့နားထောင်လည်းအတိနဲ့နားထောင်နားနာလည်းအတိနဲ့နောင်စားလိုက်တာလည်းအတိလေးနဲ့စားထိလိုက်တာလည်းအတိလေးနဲ့ထိသိလိုက်တာလေးလည်းအတိလေးနဲ့သိလာနာလဲအသိနဲ့လောင်ထိုင်လိုက်တာလဲအသိလေးနဲ့ထိုင်ယူတာလဲအသိလေးနဲ့ယူပေါက်တာလဲအသိလေးနဲ့ပေါက်တဲ့ဥပဇင်းအတိတ်ကအသိမရှိခဲ့ဘူးတကားစောက်မထားခဲ့ဘူးတကားစောက်မထားတော့ဒီစိတ်ကလေးဟာအိမ်တယ်စိတ်နဲ့ဧည့်တယ်စိတ်အိမ်တယ်စိတ်ကလေးကနေဧည့်တယ်စိတ်နဲ့ဝင်းဝင်လာတော့အေးပေါက်လိုက်တာဧည့်တယ်စိတ်ကဝင်းဝင်ပြီးတော့တခါလာလိုက်တဲ့ဥစ္စာတကားစောက်မထားတဲ့စိတ်ကလေးတကားဘာကြောင့်မစောင့်လဲတဲ့မောဟဖုံးလွှမ်းဘာမှမသိတာကိုအကြောင်းတရားအကျိုးတရားဒုက္ခသစ္စာကြီးမမြင်တော့စိတ်ကလေးကသွတ်ချင်တိုင်းလွတ်ထားတယ်တကား၆ပေါက်ကအခုနောက်ကိုလိုက်ပြီးတော့ခံစားဒါကြောင့်ဖရာရှင်ကိုတော်မြတ်ကြီးကလည်းကာမသုခိကနိယောဂဆိုတဲ့အကျင့်ကဘယ်အကျင့်တော့တဲ့အာယုံခံစားတဲ့အကျင့်မျက်စိအာယုံကိုအသင်ပေါ်လဲခံစားတယ်အလံပေါ်လဲခံစားတယ်လေဒီဦးသံလေးကိုခံစားတယ်လှတဲ့အသင်လေးကိုခံစားတယ်မွေရာသင်္နာလေးခံစားရချိုရာချင်းနာအရာပါလေးခံစားရသာယာနှစ်သက်တဲ့အတွေ့လေးခံစားရသာယာနှစ်သက်တဲ့အသိလေးကိုခံစားရအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းအာယုံခံစားသောအကျင့်ဟာဖြင့်ကာမတုခလီကာနိယောဂါဆိုတဲ့အကျင့်နဲ့ပုရုဇဉ်တို့အကျင့်ဟာဖြင့်ဘယ်တော့မှဒီအကျင့်ရှိနေတဲ့ပုဂ္ဂိုလ်မှန်လားများပုဂ္ဂိုလ်ကြတော့ဘယ်တော့မှမပေါ်တော့ဘူးတဲ့မြုပ်တရားမပေါ်တော့ဘူးတဲ့မြုပ်တရားတဲ့စိတ်ကိုမထိမ့်ဘူးတဲ့အသိနဲ့မကြည့်ဘူးတဲ့အသိမကြည့်တော့လွတ်ချင်တိုင်းလွတ်ထားတော့စိတ်ကလေးထွက်ချင်တိုင်းထွက်သွားချင်တိုင်းသွားသွားချင်တိုင်းသွားနေချင်သလိုနေထွက်ချင်သလိုထွက်တာတခါတည်းလက်လွတ်ထားရစိတ်ကလေးစိတ်ကလေးထွက်နေ
အဲ့ဒီစိတ်ကလေးကဘာနဲ့တူလဲတဲ့ဥပမာပြောရရင်ဖြင့်နွားရိုင်းကြီးနဲ့တူတယ်နွားရိုင်းကြီးကအရှင်မရှိတဲ့နွားရိုင်းကြီးနဲ့တူရဲ့အရှင်မရှိတဲ့နွားရိုင်းကြီးကဘာလို့ဘယ်လိုလဲတဲ့အရှင်မရှိတဲ့နွားရိုင်းကြီးဟာပေါက်လို့ပယ်စားနေတာပေါ့သူ့မှာဘာတခုသိလဲဒီနွားရိုင်းကြီးဟာဝအောင်စားမယ်ဝအောင်အိတ်မယ်အချိန်ကြရင်ထပြီးမေတို့ပြီးဝဲမယ်ဒီသုံးဌာနပဲသိတယ်နွားရိုင်းကြီးဟာအဲတခါတည်းကိုဒီနွားရိုင်းကြီးဟာအရှင်ရှိတဲ့နွားကတော့သူ့နှစ်ဖားကျိုးထိုးနှစ်ဖားကျိုးထိုးပြီးတော့ခြေတိုင်းကိုခြေတိုင်းကိုခြေတိုင်းကိုခြေထားခြေတိုင်းခြေထားတော့သူများပစ္စည်းတွေသွားမစားဘူးခြေတိုင်းခြေထားတာကိုပဲစားတော့အဲ့ဒီတကားဆောင်မထားတဲ့ပုံကမှန်မများကတော့ပေါက်လော့ပဲစားထွက်စိတ်ကလေးကထွက်နေတဲ့နွားရိုင်းကြီးနဲ့ဥပမာသူရဲ့နွားရိုင်းကြီးကဘာနဲ့တူလဲတဲ့သူများချမ်းစိုက်ပြုတ်ထားတဲ့ချမ်းနေပဲခင်းနေရာခင်းနေကစွန်ခင်းနေရုံပတိခင်းနေချမောင်ခင်းနေဒါဒီချမ်းနဲ့ဝင်းဝင်ပြီးတော့တခါတော့နွားစားတာစားတယ်သူများစိုက်ပြုတ်ထားတဲ့စပားကြီးသွားစားတာရာခင်းနေသွားစားတယ်ချမ်းနေကာပြီးတော့မရဘူးတိုးဝင်တာပဲတိုးဝင်ပြီးစားတာပဲစားတော့ပြီးနင်းချေပြခဲ့တာအဲသူသိတာပါလေစားဖို့တခုပဲသိတယ်အဲ့တော့ဒီနွားရိုင်းကြီးဟာသူစားနေကြကစွန်ခင်းသူစားနေကြပြောင်းခင်းသူစားနေကြပယ်ခင်းသူစားနေကြလဲခင်းလဲစပါသူစားနေကြသွားတာသူဝင်နေကြလမ်းကိုဝင်တယ်သူစားနေကြအပင်ကိုစားတယ်စိတ်ကလေးကိုပြောညာလို့အသိမရှိတဲ့ပုဂ္ဂိုလ်အဲ့တော့အသိမရှိတဲ့ပုဂ္ဂိုလ်ကတကား6ပောက်ကအအောင်6ပါးဒလစက်ကြီးလွတ်ထားတဲ့ပုဂ္ဂိုလ်အသိမထားတဲ့ပုဂ္ဂိုလ်ဟာနွားရှင်မရှိတဲ့နွားရိုင်းကြီးနဲ့တူရဲ့နွားရိုင်းကြီးဟာသူများခြံကိုသွားသွားပြီးစားကစုံကင်းနေစားတော့စားတာပဲခြံတိုးဝင်တာကြာတော့ချက်ရှင်ကမတက်နိုင်ချက်ရှင်ကလုံအောင်ပိတ်ပြန်တော့လဲမလုံဘူးဒီအပေါက်ကဝင်ဝင်ပြီးတော့တိုးဝင်စားကြာတော့နွားရှင်ကမခံနိုင်မခံတော့ဒီနွားဟာနေတိုင်းနေတိုင်းလာစားပါလားညပဲကြီးကိုလာလာစားတယ်ဒီတခါတော့သိရအောင်ဆိုပြီးတော့တခါတည်းကိုနွားကျင်ဟာဒီအပေါက်ကနေပြီးတော့လိုက်ဘယ်အပေါက်ကဝင်တယ်လဲဆိုတော့နွားတိုးဝင်တဲ့အပေါက်ကကြည့်နွားတိုးဝင်တဲ့အပေါက်ကိုတွေ့နွားချမ်းရှင်ကချမ်းရှင်ကတွေ့တော့အဲ့ဒီတော့ဒီချမ်းရှင်ဟာဒီအပေါက်ကအော်ဒီနွားညလာအောင်ပါပဲလို့သိပြီးတော့အဲ့ဒီတော့ခတ်တိယကောင်းကောင်းဓာတ်ကိုတခါတည်းမြင့်လောက်အောင်တခါတည်းကိုတွေ့တယ်ခြေစလုံးမွေ့ချအောင်တွေ့တာခြေစလုံးမွေ့ချအောင်တွေ့ပြီးတော့တခါတည်းညကြတော့တခါတည်းတက်ခဲသေးတဲ့ကလေးကာပြီးတော့ဒီအပေါက်ကနေပြီးခတ်တိယဓာတ်နဲ့စောက်နွားရိုင်းကြီးကအစာလောဘလောဘတရားကြောင့်မလို့လောဘအကြောင်းတရားကြောင့်မလို့ဒေါသမောဟမာနဆိုတဲ့တရားတွေဖြစ်တော့မယ်အကြောင်းတရားပါလေအဝိဇ္ဇာအကြောင်းတရားကြောင့်လောဘဖြစ်လောဘအကြောင်းတရားကြောင့်ဒေါသဖြစ်ဒီဒေါသအကြောင်းမလို့လောဘအကြောင်းတရားကြောင့်ခန္ဓာပြည့်ပြနွားရိုင်းကြီးကဒီထက်ငါဝင်လိုက်လို့ချင်းချက်ရှင်နဲ့တွေ့ရင်ငါဒုက္ခကြီးတွေ့တော့မှာပဲဘေးဒီဒုက္ခတွေဝတ်တင်ငါရတော့မှာပဲฉันရှင်เนี่ยတွေ့လိုက်လို့ရှင်ရဲ့ပြန်ဓာတ်เนี่ยခုတ်လိုက်ရင်ငါခံရတော့မှာပဲဒုက္ခသစ္စာမမြင်ဘူးဒီလမ်းဝင်လိုက်လို့ရှင်ဒီလမ်းเนี่ยကနေပြီးခြောက်ပြီးတော့ငါဓာတ်เนี่ยခုတ်လိုက်ပြီးဆိုလို့ရှင်ငါတော့သိရတော့မှာပဲဆိုတော့ဒုက္ခသစ္စာကြီးကိုမမြင်အောင်လောဘတစ်ခုပဲတက်လောဘတစ်ခုပဲဆိုသိနွားရဲ့ကြီးကနွားရဲ့ကြီးကတခါလဲဝင်ပါရောဗျာฉันရှင်ကလည်းတခါတဲ့အပေါက်ကနေပြီးစောက်ပြီးတော့တခါတဲ့ခတ်တရားဓာတ်ကိုတွေးပြီးမြင့်ရောက်တွေးပြီးတခါစောက်လာစောက်နေတဲ့အချိန်ခါမှာနွားရိုင်းကြီးကလည်းညကြတော့တခါသူဝင်နေကြအပေါက်သူစားနေကြကစုံခင်းသူစားနေကြပယ်ခင်းပယ်ညော့လေကစုံခင်းလေကစုံရက်ဒီဓာရီစားချမ်းရှင်စိုက်ထားတဲ့ဟာစားတော့ချမ်းရှင်ကနေပြီးတော့ဓာနဲ့စောက်နေတော့စောက်နေနွားကြီးကတခါတည်းကိုသူဝင်နေကြလားကိုတခါတည်းညကြတော့ဝင်လာတာပေါ့တော်ကနွားရိုင်းကြီးဝင်လာတဲ့အခါချမ်းရှင်ကတော့အော်နွားကြီးတော့ဝင်လာပြီဆိုအပါလေးဓာကိုတခါတည်းဆုံးကိုင်ပြီးတော့အဖာကညင်ကိုက်စာပြပြအောင်နေပြီးတော့နေ။နွားကြီးကတိုးဝင်လာတာပဲသူဝင်နေကြလားကိုဝင်နေကြလားဝင်တော့တိုးဝင်လာတဲ့အချိန်ခါကျတော့နွားရင်ကြီးလဲခြံနဲ့လဲဝင်လဲဝင်ရောရှင်းနာလဲလွန်ရနောက်ကနေပြီးတော့ခတ်တိရဓာတ်နဲ့တခါကကောက်ဖြတ်ချလိုက်တာ။ကကောက်နှစ်ခုဖြတ်ချလိုက်တာတခါနွားကြီးပုံလဲတာပဲဒီနေရာတွင်လဲတော့တာ။လဲတော့မှနွားကြီးအော်ရှာတယ်။ဩဩဩနဲ့အော်အော်တော့မအဲ့တော့မနွားကြီးအော်ရမလားလို့တခါတည်းလေเจ้าတခါတည်းခတ်တိရာနာနဲ့တခါတည်းလေเจ้าပြေးတာပဲ
အဲ့ဒီအချိန်ခါမှာနွားကြီးဟာဒီချံပေါက်ဝင်မှာဒီကစုံငင်းကိုစားခြင်းနဲ့လောဘအကြောင်းတရားကြောင့်မလို့ကကောက်ဓာတ်ပြတ်ခံရခြံနဲ့ဝင်လိုက်လို့ကကောက်ဓာတ်ပြတ်ခံရအဲ့ဒီတော့လေเจ้าကိုအသိခံရဘာကြောင့်အသိခံရလဲလောဘလောဘလောဘအဟာရတစ်ခုကိုစားခြင်းနဲ့လောဘအကြောင်းတရားကြောင့်သူများຢာခင်းကိုသွားစားလို့ကကောက်ကိုဓာတ်ပြတ်ခံရတယ်လေเจ้าအသိခံရတယ်နွားကြီးသေချာရတယ်အဲ့ဒီတော့တက္ကသိုလ်ပေါက်ကအာယု6ပါးဟာဖြင့်တရားရကမများစိတ်ရိုက်စိတ်ယုံမှာဟာဖြင့်မြင်လိုက်တဲ့အချိန်ကလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဒီစိတ်တွေဟာစိတ်ရိုက်စိတ်ယုံပါလေဒီစိတ်တွေဟာဘာလေးတဲ့အပယ်သွားမယ်စိတ်အဲ့ဒီစိတ်တွေဖြစ်နေအပယ်ကို၄ဘက်၆ပြီးရက်ဆင်းရမယ်စိတ်ဒါကြောင့်မလို့ဘုရားရှင်ကိုတော်မြတ်ကြီးကလည်းဟောတယ်နွားရိုင်းကြီးဟာသူများခြံသွားတော့ကြာကြာဝင်နေကြသွားနေကြလမ်းကိုဒါကြောင့်မလို့တရားရကမများလည်းပဲကိုယ်လာတဲ့လမ်းကိုကိုမပြန်ရအောင်ဓမ္မတာတွေနဲ့မနေကြနဲ့လို့ဓမ္မတာဆိုတာဘာလဲသာသနာ့ဘကလုပ်တဲ့လုပ်ငန်းစဉ်ဒါနမှုတွေတခါရံကာရံကာပြုတ်တလမှာ၄သနေရှိတဲ့ကျောင်းကိုသွားပြီးသံဃာတော်အရှင်မြတ်များစီကိုသီလဆောက်တည်တဲ့နိစ္စဂိတဝါဒိတဝိသုကဒါသနာမာလကန္တဝိလိပနဒါရဏမန္တနာဝိဘုဒ္ဓနာဌာနဝေရမဏိသိခဗရံသမารိယာမိလို့ဒီလိုဆောင်ထိန်နေတယ်ဒီဆောင်ထိန်တဲ့သီလတွေကတော့ကာမဲကံပေါ်တဲ့အချိန်ခါကျတော့အသက်ရှင်ပေးမယ်အသင်းလာပေးမယ်ဒါနကုသိုလ်ကံစေတနာကတော့ဘာလဲတဲ့ကံပေါ်တဲ့အချိန်ခါတော့လူချမ်းသာနာချမ်းသာဒီလိုဖြစ်ကံပေါ်မှနော်ကံမပေါ်လို့အယူမအမမမိစ္ဆာဒိဋ္ဌိအမြင်ຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေနဲ့ဖြစ်နေပြီးတော့မိစ္ဆာဒိဋ္ဌိဖြစ်နေပြီတဲ့မရှိတရားကြီးမြင်ပြီးမရှိတရားကြီးသိပြီဆိုအပယ်လေးပါပို့လိုက်ရောဒါနကုသိုလ်ကံစေတနာသီလကုသိုလ်ကံစေတနာကမတတ်နိုင်တော့ဘူးလက်မြောက်လိုက်ရဒါကြောင့်မလို့သာသနာတော်ကြီးနဲ့မိတဲ့အချိန်ခါတရားဓမ္မများဒီစိတ်ရိုင်းစိတ်ယုံပါလေးဟာဖြင့်နရိုင်းကြီးနဲ့တူပါတယ်လို့အရှင်မရှိတဲ့နွားအရှင်ရှိတဲ့နွားလို့ဒီနရိုင်းကြီးစိတ်ရိုင်းစိတ်ယုံပါလေးဟာဖြင့်တကစောက်ထားကြပါလို့အသိထားကြပါဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကလည်းစိတ်ရိုင်းစိတ်ယုံပါဒီဖြစ်နေတဲ့စိတ်တွေနဲ့မပေါင်းနဲ့တဲ့လူမိုက်နဲ့မပေါင်းနဲ့တဲ့ဘုရားကဥပဇင်းကလည်းမရွတ်တတ်ပါဘူးကောင်းကောင်းတော့သဘောတော့ပြောပြအောင်ပါတရားဓမ္မများမင်္ဂလာတရားတော်မြတ်ကြီးဟောထားတာပဲအတူချုပ်ပေါ့ဗျာသဘောဟောခြင်းလို့စိတ်တွေဟောခြင်းလို့ဘယ်လိုဟောထားတဲ့အဲဘာလနာလူမိုက်တို့ကိုယာသိဝနာစအကျေမမိဝဲမသိကာယခြင်းသီလိကောင်းတဲ့မင်္ဂလာတရားတော်မြတ်တဲ့မင်္ဂလာတရားဘဲမှာပါဏိတာနံပညာရှိသောသူတို့ကိုယာပူဇာစအကျေပူဇော်ရခြင်းသီလိကောင်းအတ္တိစီဧတံဤသုံးပါသောတရားတို့သည်ဥတ္တမမြတ်တဲ့မင်္ဂလာရှိတဲ့သုတ္တနာသာရိကနာဟိမှတ်လီလို့တဲ့နတ်သားဟောမင်းလူမိုက်နဲ့မပေါင်းနဲ့တဲ့နတ်သားတွေကတော့ရုပ်ဝေဒနာအကျံစားမရှိဘူးသူတို့ကနာမ်ဝေဒနာရှိနတ်ပြည်ကနာမ်ဝေဒနာကတ်ရှိတယ်နတ်သားတယောက်ကိုဒကမကတိမဲ့တစ်ဖက်က900 600ကို900 600ဆိုတော့သူတို့ကကတ်ရှိတယ်နတ်ဟာဖရားလည်းဟောတာတဲ့နတ်တွေကပိတ်ကြတယ်လောဘတကြီးတာတဲ့တစ်ဖက်က900 600 1000ရှိတာကိုဒါကြောင့်မလို့ပိတ်တာအကြီးစားတဲ့လောဘကသိကြီးတဲ့နတ်သမီးတစ်ဖက်က900 600သူတို့မလို့တဲ့လောဘကြီးတာပြောတာဘုရားကဒါပိတ်တာအကြီးစားလို့ပြောတယ်ဒါကြောင့်မလို့မင်းတို့လူမိုက်တွေနဲ့ပေါင်းတာကိုတဲ့လောဘဒေါသမောဟဆိုတဲ့ဒီစိတ်တွေနဲ့ပေါင်းနေဆိုတော့ဘုရားကနတ်သားကိုမထင်မရှားနတ်သားကိုဟောလိုက်တယ်သံဃာရအချိန်ပါတဲ့ဒါသူများပြောတာကြားလို့ပါဗျာဟောတာဟောမင်္ဂလာတရားတို့များသဘောတော့သိရဲ့ဩငါအတိတ်ကတည်းကလူမိုက်တွေနဲ့ပေါင်းလာပါလားဘယ်လူမိုက်တွေနဲ့ပေါင်းလာလူမိုက်တွေမျက်စိဘောက်ကနေပြီးတော့အသင်းပေါ်မှာအသံပေါ်မှာအနံပေါ်မှာယတာပေါ်မှာအတွေ့ပေါ်မှာဓမ္မပေါ်မှာအသင်းပေါ်မှာလည်းလောဘလူမိုက်နဲ့ပေါင်းလိုက်တယ်ဒေါသလူမိုက်နဲ့ဒေါသလူမိုက်နဲ့ပေါင်းလိုက်တယ်မောဟလူမိုက်နဲ့ပေါင်းလိုက်တယ်မာနလူမိုက်နဲ့ပေါင်းလိုက်တယ်အသံပေါ်မှာလည်းလောဘလူမိုက်နဲ့ဒေါသလူမိုက်နဲ့မောဟလူမိုက်နဲ့မာနလူမိုက်နဲ့ပေါင်းလိုက်တယ်စကား6ပေါက်ကအယုံ6ပါးအဲ့ဒီလူမိုက်ကြီးလေးဦးနဲ့ပေါင်းလိုက်တာလူမိုက်ကြီးလေးဦးနဲ့ပေါင်းတာပေါ့သိမှမသိဘူးတကားအဆောက်မရှိဘူးအသိကဲနေတာဟုတ်အဲ့တော့ဒီလူမိုက်ကြီးလေးဦးနဲ့ပဲတလစီကြီးပေါင်းတာပဲ24နိုင်ရှိတဲ့အ낵ကຢာကဒေါသမောဟမာနဆိုတဲ့တရားလူမိုက်ကြီးလေးဦးနဲ့ပေါင်းတယ်ဖခင်ကတော့မပေါင်းနဲ့တဲ့မင်းဒီကပညာရှိတဲ့သုံးဦးနဲ့ပေါင်းတယ်ဖခင်ဒီလိုပြောပညာရှိတဲ့သုံးဦးနဲ့ပေါင်းပါတဲ့အေတံဤသုံးပါသောတရားတို့ဒီလေနဲ့ဥတ္တမနဲ့မြတ်တယ်မင်္ဂလာရှိတယ်တွန်တင်နာသားဒီကနာဟိမှတ်လေတော့ပညာရှိတဲ့ပုဂ္ဂိုလ်သုံးဦးနဲ့ပေါင်းပါတဲ့မင်းလူမိုက်ကိုခွာလိုက်တယ်
မသိနဲ့မပေါင်းသေးနဲ့တဲ့ကဘာလာစန်းတည့်တဲ့ကမင်းပေါင်းသေးဆက်ဆံလာတဲ့လူမိုက်ကြီးတဲ့မင်းဒါရီနဲ့လူမိုက်တော့ကဘာလာစန်းတည့်တဲ့ကပေါင်းလာတဲ့ဥစ္စာအခုတည်းကမင်းပေါင်းတော့လားတဲ့မင်းလူမိုက်တွေနဲ့လောဘဒေါသမောဟမာနဆိုတဲ့ဟာကလူမိုက်ကြီးတဲ့သံသရာကိုဆွဲဆောင်ပြီးသံသရာကြောင့်ကြည့်တဲ့ခြာနာသူတို့กว่าတဲ့ပညာရှိတဲ့သုံးဦးနဲ့ပေါင်းလိုက်ပါလားတဲ့ဘုရားဒီလိုဟောပညာရှိတာဘယ်ဟာလဲတဲ့ပညာရှိတဲ့သုံးကတကား6ပောက်ကအာယုံ6ပါးဟာချင်းမျက်စိကလည်းသီလရယ်သမာဓိရယ်ပညာရယ်သီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်သုံးပါပညာရှိတာအဲ့ဒီဟာမှာသီလသမာဓိပညာဒါနဲ့ပေါင်းလိုက်တဲ့ဘုရားကမင်္ဂလာတရားတော်များတဲ့အထင်ရှားဟောတာတဲ့အခုတော့ပုံကိုယ်တွေသိနေတာကဘယ်လိုမှိုက်လဲဘိန်းစားတဲ့ပုံကိုယ်နဲ့မပေါင်းနဲ့กว่าတဲ့ပေါ်ကားတောင်းတဲ့ပုံကိုယ်နဲ့မပေါင်းနဲ့တဲ့ဆဲတဲ့ပုံကိုယ်နဲ့မပေါင်းနဲ့တဲ့အရက်တောက်နေတဲ့မပေါင်းနဲ့အဲ့ဒါဖြစ်ပြနေတာပါလူမိုက်ကဘယ်လူမိုက်လဲတဲ့အစ်စ်လူမိုက်ကသံသရာကြီးကိုအပေလေးပါးကိုကြစီတတ်တဲ့လူမိုက်ကဘယ်လူမိုက်လဲတဲ့တကား6ပေါက်ကအာယုံ6ပါးလောဘဒေါသမောဟမာနဆိုတဲ့တရားတွေအဲ့တရားဒီစိတ်တွေအဲ့ဒါပဲလဲတဲ့အပေကိုကြမဲ့စိတ်အဲ့ဒါလူမိုက်တွေပဲအဲ့ဒီလူမိုက်တော့ကိုပေါင်းသိနေတဲ့လူမိုက်တော့မသိဘူးစိတ်တွေကိုဘဟိတာမှာကိုမပေါင်းရင်းရင်ဖြစ်တဲ့လူမိုက်ကိုအရက်တော့တဲ့ပေါင်းအရက်တော့နေတဲ့ပုံကိုယ်နဲ့မပေါင်းနဲ့လို့ပြောတယ်။ဘိစားတဲ့လူနဲ့မပေါင်းနဲ့၊ဓမြတိုက်တဲ့လူနဲ့မပေါင်းနဲ့၊ပေါ်ကာတောင်းတဲ့လူနဲ့မပေါင်းနဲ့၊ဆဲကြီးတိုက်လွာလူနဲ့မပေါင်းနဲ့၊လူသတ်တဲ့လူနဲ့မပေါင်းနဲ့။ဟိုကလောဘစိတ်ဒေါသစိတ်ဖြစ်နေလို့ဖြစ်ချင်တဲ့ဖြစ်နေတဲ့စိတ်တွေဖြစ်ပြနေတဲ့စိတ်တွေ။ကို့မှာခန္ဓာကနေပြီးတော့လောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဒီစိတ်တွေလူမိုက်ကြီး၄ဦးကိုတော့တလဆိုင်ကြီးပေါင်းနေတာအပေကိုသံသရာကြီးကြောက်ကြီးတဲ့ချမဲ့လူမိုက်ကြီးတွေတော့ပေါင်းတယ်။ဒီစိတ်တွေတော့မသိဘူး။ဘဟိတာကလူစိတ်အရက်သမားမပေါင်းရင်ဖြစ်တယ်ရှောင်းဘောကလွတ်တယ်ကဲခန္ဓာကဖြစ်လာတဲ့စိတ်တွေလောဘစိတ်ဒေါသစိတ်မောဟစိတ်ကိုရှောင်နိုင်ရရဲ့လားဒီစိတ်တွေကအပယ်ချုပ်ကြည့်တဲ့ကြပါဒီစိတ်တွေကတော့လူမိုက်မခေါ်ဘူးဘဟိတာသွားပြီးတော့မပေါင်းသေးနဲ့အဲ့ဒီဟာဒီလူမိုက်ခေါ်တယ်လူသတ်တဲ့ပုဂ္ဂိုလ်လူမိုက်ခေါ်တယ်မိစားတဲ့ပုဂ္ဂိုလ်လူမိုက်ခေါ်တယ်ဓမြတိုက်တဲ့ပုဂ္ဂိုလ်လူမိုက်ခေါ်တယ်နိုင်ငံကြီးလုပ်တဲ့ပုဂ္ဂိုလ်လူမိုက်ခေါ်တယ်မဟုတ်ပါဘူးလူမိုက်ကပါလဲစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်အဲ့ဒီစိတ်တွေလူမိုက်တွေပေါ့အပယ်သွားမှာသူတို့ဗျာသံသရာကြီးလဲမှာသူတို့ဗျာလောဘစိတ်ဖြစ်လိုက်ဒေါသစိတ်ဖြစ်လိုက်မောဟစိတ်ဖြစ်လိုက်မာနစိတ်ဖြစ်လိုက်အဲ့ဒီစိတ်တွေကဘာလဲတဲ့အဲ့ဒါလူမိုက်တွေအဲ့ဒီလူမိုက်တွေနဲ့ပေါင်းတော့အပယ်သံသရာကြီးကြကုန်အပယ်၄ပါး၄ပါးထောက်ရက်ဆင်းလာတယ်အဲ့ဒီစိတ်တွေလူမိုက်နဲ့ပေါင်းလို့အဲဘုရားကဟောထားတယ်မထင်မရှားနတ်သားကိုသံကောင်ရာအချိန်မထင်မရှားနတ်သားကိုပါဏိတာနာပညာရှိသောသူတို့ကိုရာပူဇာစာအကျင့်ပူဇော်ရခြင်းသီလကောင်အတ္တိရှိ၏အေတံဤသုံးပါသောတရားတို့သည်လည်းမယွတ်တတ်ပါဘူးဒါသဘောကိုစိတ်တွေဟောခြင်းလို့အဲသုံးပါဆိုတာဘယ်ဟာလဲတဲ့သီလသမာဓိပညာသီလသမာဓိပညာဘယ်လိုပုံကုံမျိုးမှရပါလဲဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုံကုံမရပါသားနဲ့သီလသမာဓိပညာသမာဝါယမသမာသတိသမာဓိသုံးပါရဘယ်လိုကြောင့်ရလဲတဲ့ဘုရားဟောထားတဲ့သတိပဋ္ဌာန်တရား၄ပါးကာယသတိပဋ္ဌာန်ကာယ ानु ပါဒနာတဲ့ဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစေတသတိပဋ္ဌာန်စေတ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာတဲ့သတိပဋ္ဌာန်တရား၄ပါးဘုရားဟောထားတာအဲ့တော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာစိတ်ကြီးစိတ်ကြီးပြောတာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစေတသတိပဋ္ဌာန်စေတ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာဘုရားဟောထားတာအမှန်ကြီးဟောထားတာအဲ့တော့သတိပဋ္ဌာန်တရား၄ပါးကလွယ်လို့တဲ့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးတဲ့အဲ့တော့သတိပဋ္ဌာန်တရား၄ပါးနဲ့အာနာပါနသတိသမထကတော့40ရှိတယ်ကြိုက်တာလောက်ကြတော့ပဲပညာပရမကွဲသွားဖို့အရေးကြီးအဲ့တော့တရားကတော့အကုန်တရားရှိတယ်အဲ့တော့ပညာတက်မှန်ရင်ပရမမှန်ပညာတက်လွယ်ပရမပါလွယ်အဲ့တော့အဝိဇ္ဇာဝိဇ္ဇာအဝိဇ္ဇာအတိဝိဇ္ဇာအတိအဲ့တော့ဒီအတိတွေဟာဖြင့်တဲ့ဘုရားကဟောထားတယ်ဒါအခုဟာကဘာလဲတဲ့ခုနတော့ကပေါင်းနေတာဥပဇင်46နှစ်လုံးလုံးပေါင်းနေတာကဘာလဲတဲ့လူမိုက်ကြီး၄ဦးနဲ့ပေါင်းအပယ်ကြမယ်လေးပဲထောက်ပြီးရက်ဆင်းရမယ်လူမိုက်ကြီးတွေနဲ့ပေါင်းတာအခုပညာရှိတဲ့သုံးဦးနဲ့ပေါင်းပြပညာရှိတဲ့သုံးဦးနဲ့ပေါင်းပြီဘယ်လိုပေါင်းလဲတဲ့ဖယားကသတိပဋ္ဌာန်တရား၄ပါးဟောတယ်ဘယ်လိုဟောလဲတဲ့ကာယသတိပဋ္ဌာန်ကနုစိတ်ကလေးကဥပဇင်းဟာ20နှစ်တလဟာလူသိရင်သိမသိတရားရဆိုပြီးတော့ဒီလိုကျင့်ခဲ့ကျင့်ခဲ့တော့ကနုစိတ်ကလေးဘယ်ထားလိုက်တဲ့အာနာပါနသတိကိုယူလိုက်အာနာပါနထွက်တယ်ဝင်လေလေးကိုထွက်တယ်ဝင်တယ်သိတာတဲ့ဒါသမထပဲရှိသမထကြီးတာကြ
ထွက်လေဝင်လေကိုကာယသတိပ္ပံကာယနှုတ်ပဒနာလို့ဘုရားဟောတာဟောတာတော့အစ္စတသဏ္ဏကတောနဲ့သဘောလေးဝါယောယုတ်ဤလက္ခဏာပါလေဝါယောယုတ်ဤသဘောကပါလေတောနဲ့ဗဟိတကကံပေါ်လိုက်တဲ့ဝါယောတောသဘောကံသဘောလေးကိုနာငါသိအစ္စတကတောလိုက်တဲ့သဘောလေးကိုသိလိုက်တယ်နာငါဗဟိတကကံပေါ်လိုက်တဲ့သဘောလေးကိုသိလိုက်တယ်တောသဘောကံသဘောလေးသိတာအဲ့ဒါသမထမဟုတ်ဘူးဘာလဲတောသဘောလေးကံသဘောလေးသဘောကိုသိတာတောနာလေးဘယ်လိုဝသိနာငါသိတာတွန်းနာရီလေးပြက်လဲသွားတော့တွန်းနေလို့သိမှုလေးမရှိဘူး။နာယုံတပတ်တထာတိပြည့်ကြတဲ့ချုပ်။ဩ။နာနဲ့ယုံနာတထာတိပြည့်ပြီးကြတဲ့ပြည့်ပါလားလို့အပြက်သဘောလေးသိ။သိ။အဲ့တော့တွန်းနေကံနဲ့တွန်းနေကံနဲ့တွန်းနေကံနဲ့တွန်းနေကံဒါပဲသိတာ။သိတာတော့ကြာကြာထိုင်မှများလာတော့အောက်ကအမားနဲ့ကိုယ်နဲ့တွေ့တဲ့အတိုင်းသတိပဋ္ဌာန်တရားလေးပါ။ကနဦးစိတ်ကလေးအောင်ဝါရောယုံဤလက္ခဏာသဘောတွန်းနေကံနဲ့သိတာကာယသတိပဋ္ဌာန်။အောက်ကအမားနဲ့ကိုယ်နဲ့တွေ့တဲ့အခါကျတော့ဓာတ်ကြီးလေးပါဖောက်ပြန်။ပထဝီအာဘောတည်သောဝါရောတဲ့ဘုရားဟောတာပထဝီအာဘောတည်သောဝါရောတဲ့အခုလာရောက်တဲ့ဒကာဒကမတွေပထဝီကလည်းသတ်မယ်အာဘောကလည်းသတ်မယ်တည်သောကလည်းသတ်မယ်ဝါရောကလည်းသတ်မယ်ဘုရားကတော့ဓာတ်ကြီးလေးပါတဲ့ဓာတ်ယုတ်ကြီးတဲ့ဓာတ်ယုတ်ကြီးတဲ့ဓာတ်သဘောပဲရှိတယ်ဒီဓာတ်ကြီးလေးပါဟာတဲ့ဘာနဲ့တူလဲဆိုတော့မွေငကားနဲ့တူတယ်တဲ့မွေကြီး၄ဆင်းနဲ့မွေကြီး၄ဆင်းနဲ့အဲ့တော့မွေကြီး၄ဆင်းဟာတစ်ဆင်းဆင်းတော့ kait သေးကြမှာပဲတဲ့ဘုရားဒီလိုဟောတယ်အဲ့တော့အခုလာရောက်တဲ့ဒကာဒကမတွေဟာမွေကြီးလေးစင်းကတော့တပါးပါးကြိုက်စီမှာပဲဘဲမွေဘွယ်မွေဘဲမွေဘဲမွေကြိုက်စီမလဲတဲ့ဘုရားဟောတာပထဝီမွေကြိုက်တော့ကြမ်းလို့သေးအာဘောမွေကြိုက်တော့ယူစီသေးတီဇောမွေကြိုက်တော့ပူလောင်သေးဝါယောမွေကြိုက်တော့အပိုက်ပြဖြစ်၍သေးဓာတ်ကြီးလေးပါမွေနာကားတို့ဤကိုဆွဲ၍အမြဲတမ်းကြိုက်၍သေးတဲ့အခုလာရောက်တဲ့တရားဓမ္မာရီပထဝီမွေကြိုက်ပြီဆိုရင်ခန္ဓာကိုယ်ကြီးတောင်းတင်ပြီးတော့မေးခိုင်းပြီးသေးကြလိမ့်မယ်။အာဘောမွေကြိုက်ပြီဆိုလို့ရှိရင်ဖော်ရောက်ပြီးကြဆိုပြီးသေးကြလိမ့်မယ်။တီဇောမွေကြိုက်ပြီဆိုရင်အမလီပူလာကြီးလောင်လာကြီးရင်နဲ့နှလုံးနဲ့မကယ်နိုင်ကြတော့ဘူးလားဆရာဝန်ခေါ်ပေးကြပါ။ပူလာပြီးလောင်လာပြီးရင်နဲ့နှလုံးနဲ့ပူလောင်ပြီးသေးကြလိမ့်မယ်။ဝါရောမွေကြိုက်လိုက်ပြီဆိုရင်မူးလိုက်တာဆိုပြတ်ပြီးတပေးရောဗျာ။ခမင်းစားရင်လည်းပြတ်သေးမယ်။ခဏောင်းနေရင်လည်းအိရင်လည်းသေးမယ်။နောက်ဖေးသွားရင်လည်းသေးမယ်။ကာစီရင်လည်းသေးမယ်။ဈေးရောက်ရင်လည်းသေးမယ်။အာဘောဝါရောမွေရအနမြန်နဲ့မွေ။ဒါကြောင့်လို့ဖခင်ကမွေကြီးလေးစင်းနဲ့တဘာဘာကြိုက်တယ်မှာအခုလာရောက်တဲ့တကာကမတွေတဘာဘာကြိုက်တယ်။အဲ့ဒီတော့မွေကြီးလေးစင်းလို့ဖခင်ဟောထားတော့အခုခန္ဓာမှာသုံးသပ်လိုက်တော့ဝိပဿနာယောဂီပုဂ္ဂိုလ်မှာသဘာဝသိမှာ။အပြင်မဲ့သိနေလို့ကတော့ပညာပဲသိ။အဲ့ဒီတော့အစ္စတသန္တန်ကမဟာဗုဒ္ဓကြီးလေးပါဖောက်ပြန်လာတယ်။တင်နာပေါ်လာတယ်တောင်းနာပေါ်လာတယ်ထုံနာပေါ်လာတယ်အောင့်နာပေါ်လာဒါကြောင့်အရိယာများသိရမှာမကြောက်ဘူးဓာတ်ကြီးလေးပါးကိုနိုင်ထားတယ်ဓာတ်ကြီးလေးပါးဤလက္ခဏာသဘာဝသဘောတရားတွေအကုန်သိတယ်နန္ဒဤလက္ခဏာသဘောလည်းအကုန်သိထားရုပ်ဓာတ်ဤလက္ခဏာနန္ဒဤလက္ခဏာအတုပဤလက္ခဏာလက္ခဏာသုံးပါးအကုန်သိထားသိထားတော့သိရမှာလည်းမကြောက်ဘူးကံကံကြီးကျိုးလည်းယုံတယ်သိသွားပြီဝိစာပညာဖြစ်အဲ့ဒီတော့အောက်ကအမှားနဲ့ကြာကြာထိုင်မှများလာတော့ဝေဒနာဖြစ်လာဝေဒနာဖြစ်တာကိုယ်စမယုတ်ပေါ်လာတယ်ကိုယ်သားမရုပ်ပေါ်လာတော့နှာသီးပြားကိုတွန်းတွန်းတွန်းသဘောလေးကံသဘောလေးသိသိနေတဲ့နာမနေနိုင်တော့ဘူးဝေဒနာသွားခံစားလိုက်ဝေဒနာသွားခံစားလိုက်တော့ဝေဒနာသတိပ္ပံအဲ့ဒီဝေဒနာနာရာကြီးကိုသိနာရာကြီးကိုသိရင်ဒိဋ္ဌိနာရာကြီးမသိဘဲနဲ့ဖျားဟောထားတယ်အကြောင်းသာအကျိုးသာနာရာကြီးကိုသိလို့တင်းနာပေါ်လို့တင်းနာကြီးကိုသိရင်ဒုက္ခပေါ်ဒုက္ခဆင်းတယ်ဒုက္ခသမုဒိယပူတာပေါ်လို့ပူတာကြီးသိရင်ဒုက္ခသမုဒိယ။ကြိုက်တာပေါ်လို့ကြိုက်တာသိရင်ဒုက္ခသမုဒိယအဘယ်သွားမလဲ။ဒီစိတ်နဲ့ပေါ်ပူတာပေါ်ပူတာသိရင်အဘယ်သွားမလဲ။ကြိုက်တာပေါ်ကြိုက်တယ်လို့သိရင်အဘယ်သွားမလဲ။ဒုက္ခပေါ်ဒုက္ခသိရင်ဒုက္ခသမုဒိယဖြစ်တယ်။ဝေဒနာတဏှာကူးတယ်။ပူတာလည်းငကွားသိနေတာအခုလည်းပူတာပဲပိုသိတယ်။ဘာသူသိလဲ။အဲ့ဒီတော့ဝေဒနာပေါ်လာတဲ့အချိန်ကတင်းတာပေါ်တော့တင်းတယ်လို့နာခံစားလိုက်။တင်းတာကိုမရှိဘူး။ဝေဒနာသည်နာကိုရှိ။အကြောင်းဝင်သတ်တယ်ဘယ်လိုအကြောင်းသတ်တယ်လေတဲ့တင်းနာမတင်းနာပေါ်လာတော့ပထဝီဓာတ်ဤလက္ခဏာသဘောကဘယ်လိုပေါ်လာတင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာဒါပထဝီဤသဘောတရားစာတွေကတော့နုညပထဝီခဲမှာပထဝီမာပထဝီလို့ပြောဆိုခန္ဓာကပေါ်လာတော့တင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာကဲစာတွေနဲ့ဘာဆိုင်လို့လဲဒီမသိဘူးဩကျင်လာတယ်ဆိုစာတွေကျင်တယ်လို့မပါဘူးကြိုက်တယ်လို့မပါဘူးထုံတယ်လို့မပါဘူးခဲမှာပထဝီနုညပထဝီမာပထဝီလေးပထဝီလို့ဒီလိုပါဒါပဲပါအဲ့တော့
ဒီခန္ဓာမှာကဘာပေါ်လဲတဲ့တင်းလာတယ်တောင်းလာတယ်ထုံလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာတယ်ဒါပထူကြီးဤသဘောတရားသဘာဝတည်းအာဘောသဘောတရားဘာပဲလို့လဲတဲ့ရှူရင်ရှူနေတာခန္ဓာကိုယ်ကြီးကြက်တယ်လာတယ်ဆိုးတယ်လာတယ်မရှူနိုင်ဘူးတခါကြက်တယ်လာအဲ့ဒါဘာလဲအာဘောသဘောတရားအာဘောသဘောတရားဆွေးတွေယိုစီးခြင်းလက္ခဏာပေါ်လာတည်သောသဘောတရားပဲလို့လဲတဲ့ခန္ဓာကိုယ်ကြီးမိအထိမိအချိန်ကြီးလို့ပူလာအေးခြင်းလဲရေခဲတုံးကြီးလို့အေးလာဝါရောသဘောကပဲလို့တဲ့ရင်ထဲနှလုံးတဲ့ဒိန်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 လက်တွေချီတွေပြောင်းပြောင်းပြောင်းလှုပ်ရှားပြီးတခါရင်းရိုက်တော့ခါလာဝါရောသဘောသူ့သဘောနဲ့သူတတ်သဘောတတ်ဆောင်အဲ့ဒီတော့မှခန္ဓာကိုယ်ဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ခါကြတော့တင်းနာပေါ်လာတော့တင်းတယ်လို့ဒါကဝေဒနာခါစားတယ်တင်းနာကိုမရှိဘဲနဲ့ဘာရှိလဲခါစားတဲ့သဘောလေးနာကိုရှိ့ရယ်အော်နာပဲလို့ခါစားတယ်လို့ရှိ့ရယ်တော့ဝေဒနာတစ်ခုပေါ်လာတယ်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်နဲ့ဒီလိုသိနေသိညာဝေဒနာသိညာတင်းနာထုံနာကျင်နာအောင့်နာမရှိဘဲနဲ့ဝေဒနာသိညာလွတ်ပြီးတော့ပညာပြောင်းရှိွေးဘယ်လိုရှိလဲဝေဒနာသည်နာဤလက္ခဏာခံစားမှုသဘောလေးကိုဒါပဲရှိွေးဘယ်လိုနာခံစားလဲသူ့သဘောကိုလိုက်နာဤသဘောဟာဘယ်လိုလဲနာသူ့သဘောလိုက်ပြီးတော့တင်းနာလေးလည်းခံစားလိုက်တယ်တောင်းနာလေးလည်းခံစားလိုက်တယ်ထုံနာလေးလည်းခံစားလိုက်တယ်အောင့်နာလေးလည်းခံစားလိုက်တယ်ကြက်လာတာလေးလည်းခံစားလိုက်တယ်ချွေးလေးယိုကြလာတာလည်းခံစားလိုက်တယ်ပူရာလီခံစားလိုက်တဲ့အေးရာလီခံစားလိုက်တဲ့တောနာလီခံစားလိုက်တဲ့လှုပ်တာလီခံစားလိုက်တဲ့နာဤသဘောဝေဒနာဒီနာမလားလို့နာဤသဘောဒီလက္ခဏာဟုတ်ဒီနာဤလက္ခဏာဟုတ်ဒီအဲ့ဒီလိုနာဤလက္ခဏာသိမှအမေရကဖိတ်ကြအဲ့တော့တချို့သိပါရဲ့အနိစ္စဥပဒင်းတို့လည်းအတိတ်ကတည်းကမိပါတွေကသင်ထားလို့ပတိတလုံးချလိုက်တဲ့အနိစ္စပတိတလုံးချလိုက်ဒုက္ခပတိတလုံးချလိုက်တဲ့အနတ္တအဲ့ဒီလိုသိတယ်အဲ့ဒါကဘာလဲတဲ့ဖျားသိတဲ့အသိမျိုးမဟုတ်ဘူးအဲ့ဒါပါလေတင်ညာသိအနိစ္စဒုက္ခအနတ္တဆိုတဲ့တင်ညာသိလူတိုင်းသိတဲ့အသိခလေးလေးလည်းသိဘာကြောင့်လဲအဲ့ဒီအနိစ္စအဲ့ဒီဒုက္ခအဲ့ဒီအနတ္တကဘာလဲတဲ့အိုးကွယ်လို့ပကံကွယ်လို့အနိစ္စခလုတ်တိုက်လို့ဒုက္ခလူသေးလို့အနတ္တဒါသိဖယားကဟောတာကလက္ခဏာ3ပါးတဲ့လက္ခဏာ3ပါးဆိုတော့ဘယ်လိုလက္ခဏာတွေလဲတဲ့ညာဤလက္ခဏာတဲ့ယုတ်ဤလက္ခဏာတဲ့အတုပါဤလက္ခဏာတဲ့လက္ခဏာ3ပါးကိုမြင်ရမယ်လက္ခဏာ3ပါးဆိုတော့ညာဤလက္ခဏာကသူ့သဘောကဘာလုတ်တတ်တယ်ညာဤသဘောကဘာလဲဘယ်လိုလုတ်တတ်ယုတ်ဤလက္ခဏာဘယ်လိုလဲသူသဘောကအတုပါဤလက္ခဏာဘယ်လိုလဲသဘောတွေကိုသိရပရမတ်တွေကိုသိရသဘောတရားနာဤလက္ခဏာသဘောတရားဘာလဲတဲ့အကြောင်းတရားအကျိုးတရားရှိယုတ်အကြောင်းပေါ်လာပြီဆိုရင်အသင်းပေါ်လာပြီဆိုနာကမျက်စိကနေပြီးမြင်တဲ့သဘောလေးမြင်တဲ့သဘောလေးကနေပြီးတော့နာကညွတ်တဲ့သဘောလေးနာဤသဘောကဘာလဲညွတ်တတ်တဲ့သဘောရှိသဘောနာဤသဘောကအာယုံကအာယုံ၆တဲ့တိုက်ခိုက်တိုင်းတိုက်ခိုက်တဲ့သူကထွတ်ထွတ်ပြီးညွတ်တက်တဲ့သဘောရှိတယ်အစင်းကိုလည်းညွတ်တက်တဲ့သဘောအသံကိုလည်းညွတ်တက်တဲ့သဘောအနတ်ကိုလည်းညွတ်တက်တဲ့သဘောရတာကိုလည်းညွတ်တက်တဲ့သဘောအတွေ့ကိုလည်းညွတ်တက်တဲ့သဘောဓမ္မကိုလည်းညွတ်တက်တဲ့သဘောနာဤသဘောကဘာလဲတဲ့ယုတ်ကြည့်သူကညွတ်တက်တဲ့သဘောရှိအဲဝေဒနာကိုလည်းဒုက္ခဝေဒနာဒုက္ခဝေဒနာခံစားတဲ့သဘောနာဤသဘောတရားကတက္ကသိုလ်၆ပေါက်ကအာယုံ၆ပါးတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းသူကညွတ်တက်တဲ့သဘောရှိနာဤလက္ခဏာကဘာလို့တက်တယ်သူသဘောကခံစားတဲ့သဘောတရားရှိတာလက္ခဏာကနာဤလက္ခဏာခံစားတယ်အဲ့ဒီခံစားတဲ့လက္ခဏာမှမသိဘဲနဲ့တင်ညာသိလို့ကတော့အလကားပေါ်အပယ်၄ပါး၄ဘက်ထောင်ရက်ဆင်ရမယ်ဒါမှစိတ်တည်ပြောတာနော်ဖယားကတော့ဖယားသိတဲ့လက္ခဏာကိုသိရဖယားသိတာဘာလဲနာဤလက္ခဏာယုတ်ဤလက္ခဏာအတုပါဤလက္ခဏာလက္ခဏာ၃ပါးကိုသိချာသဘောကိုပေါ့ဘယ်လိုသဘောပေါ့ရမလဲအခုတော့ပုံကိုယ်တိုင်းပုံကိုယ်တိုင်းကတင်ညာသိတာများတင်ညာသိလို့ကတော့၄ဘက်၆ရက်ဆင်းသေဂာနိစေစေကြငါနာရာသိတာလက္ခဏာကိုသိလို့လားတဲ့မသိပါဘူးဖယားကတော့ဟောထားတယ်ဝေဒနာသည်နာနဲ့ဝေဒနာသည်နာဆိုတော့ဓာတ်ကြီးလေးပါဖောက်ပြန်လာတယ်ရုပ်ဝေဒနာဖောက်ပြန်လာနာကဝေဒနာခံစားတယ်ခံစားတဲ့သဘောကဘာလဲနာဤလက္ခဏာညွတ်တတ်တဲ့သဘောကဘာလဲနာဤသဘောနာသဘောကဘာလဲညွတ်တတ်တဲ့သဘောလက္ခဏာသဘာဝကဘာလဲခံစားတတ်တဲ့သဘောယုတ်လက္ခဏာကဘာယုတ်သဘောကဘာလဲတဲ့တင်းမှုတောင်းမှုထုံးမှုကျင်းမှုအောက်မှုပေါ်တဲ့သဘောဒါယုတ်သဘောယုတ်ဤလက္ခဏာကတစ်ခုပြီးတစ်ခုဖြစ်လေဖောက်ပြန်နေတဲ့သဘောဒီသဘောတွေကိုသိသိချာချာစိတ်တွေကိုသိပါမှာအတုပါဤသဘောကဘာလို့တတ်တယ်လဲတဲ့သူသဘောကအတုပါဤလက္ခဏာဘာလဲတဲ့ဖယားကဟောထားတယ်ခန္ဓာ၅ပါးဟောထားတယ်ယူဘက်ခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးတဲ့ယုတ်တရားတဲ့ခန္ဓာ၅ပါးတဲ့ဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနံခန္ဓာ၄ပါးမရှိတော့ဘူးတဲ့နံခန္ဓာ၄ပါးမရှိတော့ဘူးတဲ့ဝေဒနာသင်္ညာသင်္ခါရဝိညာဏနံခန္ဓာ၄ပါးမရှိတော့ဒီဟာကြီးသုံးရက်လောက်ကြာပြီဆိုလို့ရှိရင်ကကြီးပေါ်တင်ပြီးတော့ဖောအောင်လာတယ်အတုပါလက္ခဏာမြင်လာတယ်ဒီအတုပါကြီးလက္ခဏာသဘောကဘာလို့ဘာဖြစ်တတ်တယ်လဲတဲ့အတုပါဆိုတာဘာလဲတဲ့
မလှုပ်မရှင်းမဲနဲ့တခါတည်းစန်းစန်းကြီးသွေးနေတဲ့သဘောအတုပသဘောလက္ခဏာကဘာလဲတဲ့အတုပလက္ခဏာဘယ်လိုဖြစ်လာတယ်လဲတဲ့သုံးရလောက်ကြာတော့အတုပလက္ခဏာပေါ်လာတယ်ဘယ်လိုပေါ်လာမလဲတဲ့အသားတွေကွက်လာမယ်မဲလာမယ်ညိုးလာမယ်ဖောင်းလာမယ်မျက်စိကြီးတွေပြူးထွက်လာမယ်ရှားကြီးတွေထွက်လာမယ်မျက်စိကသွေးတွေပြည်တွေယိုကျလာမယ်ဖောက်ကားပြီးတော့လောက်တွားွားကျလာမယ်အယိုးကျသွားမယ်အဲ့ဒါဘာလဲတဲ့သဘောကိုမြင်ရမယ်အဲ့အတုပ ayi လက္ခဏာသဘောဒီလိုမြင်မှလက္ခဏာကိုမြင်တယ်အတုပ ayi လက္ခဏာဒီလိုမှမသိဘဲနဲ့စာအုပ်ကြီးတွေသိပြီးတော့မြင်လို့တော့မရဘူးအပဲလေးပဲထောက်ပြီးရက်ဆင်းရမယ်လားမဘာကြောင့်လဲတဲ့ဖယားကဟောထားတာလက္ခဏာ၃ပါးကိုငါသိတယ်လို့သိတယ်ဖယားသိတဲ့အသည့်ကဘယ်လိုသိတယ်လဲတဲ့နာဤလက္ခဏာဘာလဲတဲ့ဝေဒနာသည်ခံစားတဲ့သဘောဝေဒနာသည်ရုပ်ခံစားတဲ့သဘောကဘာလဲလက္ခဏာနာဤလက္ခဏာဝေဒနာသည်ယုတ်ယုံနံကိုသိတယ်အခုတော့ယုံနံကိုမသိဘူးနာတယ်ကြိုက်တယ်ထုံတယ်ကျင်တယ်အောင်းတယ်ဒီလေးဘက်ထောက်ရက်ကိုဆဲရမယ်လားမအပေလေးပါကိုလူသိလို့လူမဖြစ်ဘူးအဲ့ဒါအဲ့တော့နာဤလက္ခဏာယုတ်ဤလက္ခဏာအတုပဤလက္ခဏာလက္ခဏာ၃ပါးရှိအဲ့တော့လက္ခဏာ၃ပါးရှိတော့ဝိပဿနာတရားကျင့်ကြအထုတ်တဲ့ပေါ်ယောဂီပုဂ္ဂိုလ်ဒီကာယသတိပ္ပံဝေဒနာသတိပ္ပံစိတ်တသတိပ္ပံဓမ္မသတိပ္ပံသတိပ္ပံတရား၄ပါးတခါတည်းဆုံးဆုံးသွားတော့လိုက်ကနဥစိတ်ကရိယာအာနာပါနသတိကိုယူလိုက်တယ်ကာယသတိပ္ပံဝေဒနာခံစားလိုက်တဲ့ဝေဒနာသတိပ္ပံဝေဒနာကြီးဆုံးသွားတော့ဗာလဲတဲ့စိတ်တသတိပ္ပံတော်တော်ကြာစိတ်တစ်ခဏလေးဆုံးသွားပြီးတော့ဒုက္ခကဒုက္ခခံစားဒုက္ခကုံဆုံးသွားတော့စိတ်စိတ်ကလေးချမ်းသာတဲ့ဒုက္ခခံစားလိုက်တဲ့နာကဒုက္ခနဲ့ဒုက္ခခံစားနေတဲ့နာအဲဒုက္ခကုံဆုံးသွားတော့စိတ်ကလေးတည်ငြိမ်ပြီးတော့ချမ်းသာအဲ့ဒီချမ်းသာနေတဲ့စိတ်ကလေးဖြစ်ချမ်းသာနေတဲ့စိတ်ကလေးဖြစ်တော့တော်တော်ကြာကြတော့စိတ်တစ်ခဏလေးချမ်းသာလေးတော်ကြပြန်ပေါ်လာတာပဲဓာတ်ကြီးလေးပါ။ဩမပိုင်နဲ့တရားပါလား။နံတရားဒီဒုက္ခနဲ့ဒုက္ခခံစားနေပါလား။ဒုက္ခနဲ့ဒုက္ခခံစားတဲ့သဘောတရားလက္ခဏာပဲရှိ။ဖြစ်လိုက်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 နံကဒုက္ခပေါ်လာရင်ဒုက္ခဝေဒနာပေါ်လာကဒုက္ခခံစားလိုက်။ဒုက္ခတွေကုန်ဆုံးသွားကြတော့ဒုက္ခခံစားလိုက်။နာဒုက္ခဒုက္ခခံစားတဲ့သဘောပါလား။ဒုတိယ။သတိပ္ပံတရားလေးသုံးလား။哦ยุคก็แลดูตบอนางก็แลดูตบอสภาวะลักษณะตบอเตียตาเนญญะล่ะใช่ป่ะล่ะเดี๋ยวติอ่ะดูตบอดูซาวนี่แหละยุคธรรมนันธรรมติล่ะเบลุติล่ะอ๋อเมษีก็แลอาศีนตะคู่ปอลามาเนญในตบอเตียนี้อตันตะคู่ปอลามาจ้าในตบอเตียนี้อนันตะคู่ปอลามานันในตบอเตียนี้ยาตาตะคู่ปอลามาละยาเนที่ในตบอเตียนี้ดูตบอดูซาวจ้าล่ะเมษีก็แลเมษีก็แลไม่จ้ากองနာကလည်းမမြင်တော့သူ့သဘောသူ့အလုပ်သူ့လုပ်နေပါလားမျက်စိကလည်းသူ့အလုပ်သူ့လုပ်တယ်သူ့သဘောပဲနာကလည်းသူ့အလုပ်သူ့လုပ်တယ်နှာခေါင်းကလည်းသူ့အလုပ်သူ့လုပ်တယ်လျှာကလည်းသူ့အလုပ်သူ့လုပ်တယ်ကိုယ်ပေါက်ကလည်းသူ့အလုပ်သူ့လုပ်တယ်မနှောကလည်းသူ့အလုပ်သူ့လုပ်တယ်အော်ဓာတ်၆ပါးအကြည့်၆စုံအာယုံ၆ပါးသူ့သဘောသူ့ဆောင်နေကြပါလားအချင်းတစ်ခုပေါ်လာမှမြင်တဲ့သဘောတရားမြင်တဲ့အကြည့်ရုပ်ကလေးပါလားမျက်စိကလည်းမြင်တဲ့သဘောအစင်းကလည်းဓမ္မသာဘောအတန်ကလည်းဓမ္မသာဘောအတန်တစ်ခုပေါ်လာမှနာကကြားတယ်သာဘောဩသူသဘောသူဆောင်ကြပါလားသဘာဝလက္ခဏာသဘောတရားသာမြင်ညသဘောတရားသာမြင်ညလက္ခဏာပါရှိပါလားဆိုရုပ်လက္ခဏာနာလက္ခဏာသိတော့တာအဲ့ဒီလိုသိရအဲ့ဒီလိုသိလိုက်တော့ဩရုပ်ဝေဒနာဒီနာကခံစားပါလားသဘာဝဓာတ်တွေပဲမျက်စိကလည်းသဘာဝဓာတ်နာကလည်းသဘာဝဓာတ်နှာခေါင်းကလည်းသဘာဝဓာတ်လျာကလည်းသဘာဝတာကိုဘောက်ကလည်းသဘာဝတာမနှောကလည်းသဘာဝတာနာငါလည်းသဘာဝတာဟောသဘာဝလက္ခဏာမြင်သဘာဝလက္ခဏာသဘောတရားသဘောတရားသူသဘောသူဆောင်နေတယ်လို့အစ္ဆတ္တသဏ္ဍာန်ကသဘာဝဓာတ်တွေမြင်နေတော့ဗဟိတကြပြန်တော့လဲအသင်းကလည်းသဘာဝတာအတန်ကလည်းသဘာဝတာအနတ်ကလည်းသဘာဝတာရတာကလည်းသဘာဝတာအတွေ့ကလည်းသဘာဝတာဓမ္မကလည်းသဘာဝတ္တသူ့သဘောသူဆောင်တာပဲသဘာဝတ္တတွေပဲဆိုတော့ဓာတ်သဘောပေါက်သွားဓာတ်သဘောပေါက်ပေါ့ဓာတ်သဘောပေါက်သွားအဲ့ဒီလိုဓာတ်သဘောပေါက်သွားတဲ့အချိန်ခါကျတော့ဩသဘာဝတ္တတွေပဲဆိုတော့မျက်စိကနေပြီးတော့မြင်လိုက်တဲ့အချိန်ခါမှာသဘာဝတ္တသဘာဝယုတ်သဘာဝနံသိသွားနံကလည်းသဘာဝနံယုတ်ကလည်းသဘာဝယုတ်မြင်တဲ့သဘာဝခံစားတဲ့သဘာဝနံသဘာဝဓာတ်ဓာတ်သဘောတွေသဘာဝဓာတ်ဆိုတာကိုဓာတ်ကိုမြင်လဲနေပါရရုပ်ကိုမြင်လဲနေပါရခန္ဓာကိုမြင်လဲနေပါရအဲနေပါဆိုတာဘာလဲသဘာဝဓာတ်တစ်ခုတည်းမြင်တော့မျက်စိကမြင်လိုက်တဲ့ဓာတ်ရုပ်မြင်တာသဘာဝရုပ်သဘာဝအတန်လဲသဘာဝတစ်ခုတည်းဖြစ်နေဘယ်လိုဖြစ်နေလဲတဲ့လက္ခဏာသဘာဝဆိုတော့ဥစ္စာရုပ်ဤသဘာဝမြင်ပုံတော့
ရုပ်ကိုမြင်လဲသောတာပန်တည်တယ်ဘယ်လိုမြင်လဲတဲ့မျက်စိတကားနားတကားနှာခေါင်းတကားပါးစပ်တကားကိုယ်တကားမနှောတကားတကား6ပေါက်ကအာယုံ6ပါးသဘာဝလက္ခဏာသဘောတရားတစ်ခုတည်းရှိဘယ်လိုရှိလဲတဲ့မျက်စိပေါက်ကနေပြီးတော့ဩမြင်တဲ့သဘာဝပါလားကြားလိုက်တဲ့သဘာဝပါလားနာနာလဲသဘာဝကြားစားတာလဲသဘာဝထိတာလဲသဘာဝသိတာလဲသဘာဝတာခုနတော့ကစိတ်ကြည်ပြောင်းကုန်ပြီသဘာဝတစ်ခုတည်းဖြစ်ရုပ်တ္တနန္တသဘာဝလက္ခဏာသဘောတရားရုပ်တ္တရုပ်သဘာဝကိုမြင်သွားမြင်သွားတော့မျက်စိပေါက်ကလည်းမြင်လိုက်တဲ့အချိန်ကမြင်တဲ့သဘာဝမျက်စိမြင်တဲ့သဘာဝပဲသိကြားတဲ့သဘာဝပဲသိနားတဲ့သဘာဝစားတဲ့သဘာဝထိတဲ့သဘာဝသိတဲ့သဘာဝယိုတဲ့သဘာဝပေါက်တဲ့သဘာဝသဘာဝလက္ခဏာမြင်တယ်သဘာဝလက္ခဏာမြင်ရင်နိဗ္ဗာန်ရတယ်ဘာကြောင့်လဲတဲ့တလောကလုံးသဘာဝကြီးအဋ္ဌာလေးလည်းသဘာဝပဲသားလိုက်တာလည်းသဘာဝထိုင်တာလည်းသဘာဝလှမ်းလိုက်တာလည်းသဘာဝယိုတာလည်းသဘာဝပေါက်တာလည်းသဘာဝထိတာလည်းသဘာဝသဘာဝလက္ခဏာမြင်သွားပြီအဲ့ဒီလိုသဘာဝဆိုတာဘာလဲရုပ်သဘာဝမြင်တာနာသဘာဝမြင်လေးဘူးရုပ်သဘာဝလက္ခဏာတစ်ခုတည်းမြင်နေပါရတော့တာပါဖြစ်တာပဲအဲ့တော့ဒကာဒကာမများအခုသဘာဝမြင်နေပြီတဲ့မျက်စိပေါက်ကအတိတလုံးအမြဆုံးလို့ဘုရားဟောတာဘယ်အတိလဲတဲ့ဒကာ6ပေါက်ကအာယုံ6ပါးသဘာဝဓာတ်သဘောတရားမြင်သွားပြီရုပ်သဘာဝကိုမြင်သွားတာရုပ်ဤလက္ခဏာကိုမြင်တာရုပ်ဤလက္ခဏာနာဤလက္ခဏာနဲ့ပြင်ကညမှာနာဤလက္ခဏာအသုဘဤလက္ခဏာလက္ခဏာ၃ပါးကိုအဲ့ဒီတော့သေသေးသေးအပိုင်းပြအခုဟာကရုပ်ဤလက္ခဏာသဘာဝကိုဟောတော့အဲ့ဒီတော့သဘာဝတစ်ခုတည်းကိုပောက်သွားလို့ဤကောဓမောတစ်ခုတည်းတည်သွားပါဟောတာပါတဲမကြပါဘူးဘာကြောင့်လဲတဲ့သဘာဝလက္ခဏာသဘောတရားကိုမြင်တဲ့အချိန်ကပစ္စုပ္ပန်အကြောင်းအဆိုဆိုတက်ခိုက်တယ်ဣစ္ဆတမဟာဘုတ်တကြီးလေးပါဘောကနေပြီးသဘာဝသဘောတရားသဘာဝတက်ကိုမြင်သွားခြင်းကြောင့်ဗဟိတကြပြန်တော့သဘာဝပဲမြင်တော့သဘာဝတက်ပဲရှိတော့သဘာဝမျက်စိကလည်းသဘာဝဣစ္ဆတဓာတ်ကြီးလေးပါဖောက်ပြန်တယ်တင်းတာလည်းသဘာဝပဲတောင်းတာလည်းသဘာဝပဲထုံတာလည်းသဘာဝပဲအောက်တာလည်းသဘာဝပဲကြိုက်တာလည်းသဘာဝပဲကြက်တာလည်းသဘာဝပူတာလည်းသဘာဝအေးတာလည်းသဘာဝလှုပ်တာသဘာဝရတာသဘာဝဓာတ်ကြီးလေးပါဘောသဘာဝတစ်ခုလေးဖြစ်စေသိတ်တွေဆုံးနေဘယ်စေသိတ်တွေဝေဒနာတင်ညာလွတ်တယ်ဝေဒနာတင်ညာပါလေတင်းနေတောင်းနေထုံနေကျင်းနေအောင်နေပူတယ်အေးတယ်လှုပ်တယ်ရွတယ်လို့မရှိတော့ဘူးအဲ့ဒီစေသိစိတ်တွေသုံးနေဝေဒနာပေါ်မှာပါလေတဲ့ဓာတ်ကြီးလေးပါပေါ်ကသဘာဝလက္ခဏာဖြစ်သဘာဝတစ်ခုလေးဖြစ်တင်းတာလည်းသဘာဝတောင်းတာလည်းသဘာဝထုံတာလည်းသဘာဝကျင်းတာလည်းသဘာဝအောင်လာတာလည်းသဘာဝကြိုက်တာလည်းသဘာဝပူတာလည်းသဘာဝကြက်တာလည်းသဘာဝယူစည်းတာလည်းသဘာဝအေးတာလည်းသဘာဝတွန်းတာလည်းသဘာဝကာနာလည်းသဘာဝညီဝစ်ပြီးပြပြနေတာသဘာဝအစ္ဆတသဏ္ဍာန်ကမဟာဘုတ်ဓာတ်ကြီးလေးပါဘောကသဘာဝဓာတ်တစ်ခုတည်းပေါက်သွားဓာတ်တစ်ပါးကိုပေါက်ဓာတ်တစ်ပါးပေါက်လိုက်တဲ့တပြိုင်နဲ့တည်းပိဋကကြပြန်တော့လဲမျက်စိကမြင်တဲ့သဘာဝဓာတ်ကြားတဲ့သဘာဝဓာတ်နားတဲ့သဘာဝဓာတ်စားတဲ့သဘာဝဓာတ်ထိတဲ့သဘာဝဓာတ်သိတဲ့သဘာဝဓာတ်ထိုင်တဲ့သဘာဝဓာတ်အိပ်တဲ့သဘာဝဓာတ်ယိုတဲ့သဘာဝဓာတ်ပောက်တဲ့သဘာဝဓာတ်လှမ်းတဲ့သဘာဝဓာတ်သဘာဝဒီသဘာဝဓာတ်တစ်ခုလည်းဖြစ်နေအဲ့ဒီတော့ပြစ္ဆုတ်ပံတဲ့တယ်လေးကိုအာယုံကအာယုံ၆နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းဟာဖြင့်ပြစ္ဆုတ်ပံတဲ့တယ်လေးဟာလူဆိုးကြီး၄ယောက်မဝယ်နိုင်တော့ဘူးလူဆိုးကြီး၄ယောက်လောဘစိတ်ဒေါသစိတ်မောဟစိတ်အစင်းပေါ်မှာသဘာဝပဲရှိတော့အဲ့ဒီຢာကစိတ်ဒေါသစိတ်မောဟစိတ်ဆိုတဲ့စေတသိက်တွေမရှိတော့ဘူးစိတ်ဓာတ်သင်္ခါရတွေချုပ်ကုန်ဘာရှိလဲတဲ့ရုပ်လက္ခဏာသဘာဝလက္ခဏာမြင်နေအဲ့ဒီလက္ခဏာကိုပြောတာအဲ့ဒီရုပ်လက္ခဏာမြင်တော့တကား6ပေါက်ကအာယုံ6ပါးဟာဖြင့်ပြစ္ဆုတ်ပါပေါ်လာတိုင်းပေါ်လာတိုင်းဟာဖြင့်သဘာဝပဲရှိတော့အဲ့ဒီသဘာဝရှိတော့ဘာလဲတဲ့တလောကလုံးဟာဖြင့်အစင်းပေါ်လဲသဘာဝအသံပေါ်လဲသဘာဝအနတ်ပေါ်လဲသဘာဝပညာလွတ်နေဘယ်တင်ညာလွတ်တယ်လေတဲ့သဘာဝလက္ခဏာတစ်ခုတည်းဖြစ်နေလို့ဖြစ်ပြက်ဆုံးတယ်ဘယ်စိပြက်ဆုံးနာဖြစ်ပြက်ဆုံးနာဖြစ်ပြက်ကဘယ်ဟာလဲတဲ့နာဖြစ်ပြက်နေတဲ့စိတ်တရားနာဖြစ်ပြက်ဆိုတာမြင်လိုက်တဲ့အချိန်ကမှအတိတ်ကလာတော့ကမိမမြင်မိမစိတ်ယောက်ျားမြင်ယောက်ျားစိတ်ခွေးမြင်ခွေးစိတ်ဝဲမြင်ဝဲစိတ်ပြောင်းပြောင်းလဲဖြစ်ပြက်နေတဲ့စိတ်တာသင်္ခါရအဲ့ဒီမရှိတော့အဲ့စိတ်တွေအဲ့တဲ့စိတ်တွေမရှိတော့အိမ်စဲစိတ်လေးရှိသဘာဝလက္ခဏာသဘောတရားရုပ်လက္ခဏာပဲရှိတော့အဲ့ဒီသဘာဝမြင်နေမျက်စိပေါက်ကလည်းသဘာဝမြင်နေတော့စိတ်တသင်္ခါရမိမမမြင်ယောက်ျားမမြင်တော့ဘူးယူခွေးမမြင်ဘူးကြွက်မမြင်မြင်သမျှအသေးဟူသမျှအသဘာဝအသာဟူသမျှသဘာဝအနဟူသမျှသဘာဝပဲအသာဝခွေးသံဝက်သံဆိုတဲ့စိတ်တသင်္ခါရချုပ်သွားမွေးတဲ့သင်းနေဆိုတဲ့စိတ်တသင်္ခါရချုပ်ချိုးတဲ့ချင်းနဲ့အရသာရှိတဲ့စိတ်နဲ့ဖတ်စက်တဲ့ငန်းနဲ့ဆိုတဲ့စိတ်တသင်္ခါရချုပ်
ပူတယ်အေးတယ်လှုပ်တယ်ရွာတယ်ကြိုက်တယ်ထုံတယ်ကျင်းတယ်ဆိုတဲ့စိတ်တတ်တဲ့ခါရချုပ်ကောင်းတယ်မကောင်းတယ်ဆိုတဲ့စိတ်တတ်မနှောနဲ့ဓမ္မနဲ့ပေါ့ဆိုကောင်းတယ်မကောင်းဘူးဆိုတဲ့စိတ်တတ်တဲ့ခါရချုပ်တကား6ပေါက်ကအာရု6ပေါက်သဘာဝတစ်ခုလေးဖြစ်သဘာဝဒါလည်းရှိတော့အဲ့ဒီတော့အတိတ်ကိုလည်းမမျှော်တော့ဘူးမရောက်သေးတော့အနာဂတ်စိတ်လည်းမမျှော်တော့ဘူးပြစ်စုံပန်တဲ့တယ်လေပြစ်စုံပန်ပဲလို့တဲ့လေတဲ့ပြောနေပြောတာရှိတယ်ပောတာပါများဟာတဲ့ဒိဋ္ဌိဘူးဒိဋ္ဌိဝိနိကိစ္စာဆိုလားယုံမမှုကိလေသာနှစ်ပါးပယ်တယ်လို့ပြောဘယ်လိုမြင်လို့ပယ်တာတော့ဧကောဓမ္မတစ်ခုတည်းတည်းမြင်လို့ဧကောဓမ္မတစ်ခုတည်းတည်းသိလို့မျက်စိပေါက်ကလည်းသီလသမာဓိပညာပြည့်စုံတယ်ဘာကြောင့်လဲတော့ဝိပဿနာဉာဏ်ရသွားဖြစ်ခွင့်မရတော့ဘယ်လိုဟာဖြစ်ခွင့်မရတာလဲတဲ့ຢာကဒေါသမောဟဆိုတဲ့ဖြစ်ခွင့်စိတ်ဒီစိတ်မရဘူးဖြစ်တော့အဲ့ဒါအကျွတ်မဲ့မက္ကတာကြီးဘာကြောင့်လဲမြင်လိုက်တဲ့အချိန်ကမှယာကစိတ်သောသားစိတ်မဖြစ်ဘူးသဘာဝလက္ခဏာဆိုသဘာဝမြင်တဲ့သဘောတရားအသင်းကလည်းသဘောသားတရားဒါပဲရှိတော့သဘာဝလက္ခဏာသဘာဝမြင်တယ်အဲ့ဒီလိုမြင်လို့ယာကစိတ်သောသားစိတ်မောဟစိတ်ဆိုတဲ့အပေလေးပါသွားစီတတ်တဲ့အကုသုကံကြီးချုပ်စိတ်သစိတ်ကြီးချုပ်နာပြက်ဆုံးတယ်အဲ့တော့မျက်စိပေါက်ကနေပြီးတော့တက္ကသိုလ်ပေါက်ကအာယုံ၆ပါးပြစ်စုံပန်တဲ့တယ်လေးနေတယ်အတိတ်ကိုလည်းမတွေးဘူးမရောက်သေးတော့အနာဂတ်စိတ်လည်းမမြုပ်ဘူးပြစ်စုံပန်ပေါ်လာတဲ့ယုံနာသဘာဝပဲမြင်တယ်သဘာဝအမြင်မြင်တာဒါကြောင့်မလို့အတိတ်ကိုမတွေးဘူးသောတာပန်များဟာသံယောစဉ်သုံးပါးပယ်တယ်လို့ပြောတယ်စာထဲကပြောနေပြောတာရှိကြအတိတ်သံယောစဉ်ပြစ်စုံပန်သံယောစဉ်အနာဂတ်သံယောစဉ်နဲ့ဘာကြောင့်သံယောစဉ်ပယ်တယ်လဲတဲ့ပြစ်စုံပန်တိတ်မိစ္ဆာဒိဋ္ဌိပြုံးနေလို့အမြင်မှအယူမှအမှမှအစွဲမှတွေမရှိလို့အမှမြင်အမှန်သိလို့အမှမြင်အမှန်သိတာပါလေတဲ့သဘာဝလက္ခဏာရုပ်သဘာဝလက္ခဏာလက္ခဏာကိုမြင်လို့မြင်တဲ့သဘောတရားလေးကြားတဲ့သဘောတရားလေးသဘောပဲရှိဒီသဘောလေးကိုသိလို့လက္ခဏာကိုမြင်လို့ဒါကြောင့်မလို့အတိတ်ကိုလည်းမတွေးဘူးမရောက်သေးတော့အနာဂတ်စိတ်လည်းမမြော်ဘူးပြစ်စုံပန်တဲ့တယ်လေအမှန်မြင်အမှန်သိအတိတလုံးအမြတ်ဆုံးတယ်အတိအဆုံးအတိတလုံးအမြတ်ဆုံးတယ်အဆုံးနိဗ္ဗာန်နာမ်ပြတ်ဆုံးသွားတယ်ဘယ်ဆုံးဘယ်စိတ်ဆုံးတယ်လဲတဲ့စေသိစိတ်ကြီးဆုံးသွားတယ်ဝေဒနာတဏမကူဘူးဝေဒနာရင်ရတယ်အဲ့တော့တရားဓမ္မများအခုသဘာဝလက္ခဏာမြင်ပြီးဆိုအတိတ်သံယောစဉ်ပြစ္ဆုတ်ပံသံယောစဉ်အနာဂတ်သံယောစဉ်နဲ့သံယောစဉ်သုံးပါအထုသလဲလုတ်ပဲနေရတဲ့တရားမျိုးမဟုတ်ဘောတာပါများဘာကြောင့်လဲတဲ့ပြစ္ဆုတ်ပံသဘာဝလက္ခဏာကိုမြင်နေလို့အတိတ်ကိုလည်းမတွေးဘူးမရောက်သေးတော့အနာဂတ်စိတ်ကိုလည်းမမျှော်ဘူးအတိတ်ကိုမတွေးတာအတိတ်သံယောစဉ်ပဲတယ်မရောက်သေးတော့အနာဂတ်စိတ်မမျှော်တာအနာဂတ်သံယောစဉ်ပဲတယ်ပြစ္ဆုတ်ပံသံယောစဉ်ကဘာလဲတဲ့အမှားမြင်အမှားသိလို့ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာသဘာဝမြင်နေလို့အမှားတွေမမြင်လို့ပြစ္ဆုတ်ပံသံယောစဉ်လို့ပဲတယ်လို့ခေါ်တယ်အဲ့ဒီတော့သောတာပန်များဟာသဘာဝလက္ခဏာမြင်နေတဲ့သောတာပန်သောတာပန်เนี่ยအများကြီးစိတ်တွေဓာတိညအဖို့မှာပြသဘာဝမြင်နေတဲ့သောတာပန်ဟောပါတယ်ဗျာသောတာပန်စိတ်ယုံမှမှုကိလေသာပယ်တဲ့အတိတ်ယုံမှခြင်းပြစ္ဆုတ်ပါယုံမှခြင်းအနာကယုံမှခြင်းဆိုတာတချို့ကပြောနေပြောတာရှိတယ်ဖရာယုံကြည်ခြင်းတရားယုံကြည်ခြင်းသံဃာယုံကြည်တယ်အဲ့ဒါစာရီပြောတာဝိပဿနာတရားချင်းညာအထုတ်တဲ့ပုဂ္ဂိုလ်ကြတော့အတိတ်ယုံမှခြင်းပြစ္ဆုတ်ပါယုံမှခြင်းအနာကယုံမှခြင်းအတိတ်ကာလပြစ္ဆုတ်ပါကာလအနာကကာလကာလသုံးပါယုံမှခြင်းကင်းပဲကင်းတယ်လေတဲ့အတိတ်ကအတိတ်တွေးမတွေးဘူးမရောက်သေးတော့အနာဂတ်စိတ်မမျှော်ဘူးပြစ္ဆုတ်ပါပေါ်လာတဲ့ယုံနာကိုအမှန်မြင်အမှန်သိအဲ့ဒီလိုသိပြီဆိုလို့ရှိရင်ပြစ္ဆုတ်သံယောစဉ်သုံးပါပယ်တယ်လို့ခေါ်တယ်အတိတ်သံယောစဉ်လည်းပယ်တယ်မရောက်သေးတော့အနာဂတ်သံယောစဉ်လည်းပယ်တယ်ပြစ္ဆုတ်ပါသံယောစဉ်လည်းပယ်တယ်အဲ့ဒီလိုသံယောစဉ်ပယ်တယ်အဲဘာကြောင့်သံယောစဉ်ပယ်တယ်လဲတဲ့မိစ္ဆာဒိဋ္ဌိပြုတ်သွားလို့ပြစ္ဆုတ်ပါတဲ့တယ်လေသဘာဝလက္ခဏာသဘောတရားယုတ်သဘာဝမြင်နေလို့အဲ့ဒီယုတ်သဘာဝမြင်နေတော့ပြစ္ဆုတ်ပန်တဲ့တယ်လေမြင်တာလဲသဘာဝကြားတာလဲသဘာဝနားတာလဲသဘာဝစားတာလဲသဘာဝထိတာလဲသဘာဝသိတာလဲသဘာဝယူတာလဲသဘာဝပေါက်တာလဲသဘာဝအိတ်လိုက်တာလဲသဘာဝလှမ်းတာလဲသဘာဝထိတာလဲသဘာဝထိုင်တာလဲသဘာဝသဘာဝကြီးလက္ခဏာတစ်ခုတည်းရှိတော့သဘာဝတစ်ခုတည်းတတဘာသေးသွားပြီးစိတ်တသင်္ခါရချုပ်ကုန်ပြီကြာဧကောဓမ္မတစ်ခုတည်းတည်းဖြစ်နေပြီသီလသမာဓိပညာပြည့်စုံသီလသမာဓိပညာပြည့်စုံပြီတဲ့သီလသမာဓိပါလဲတဲ့သီလပါလေတဲ့အိန္ဒိယဗံဝရသီလဗျာမျက်စိကနေပြီးတော့မိမမမြင်ယောက်ျားမမြင်မိမမြင်သီလချိုးဖောက်အောင်ကြတယ်အာယုံကအာယုံ၆ကနေပြီးຢာကစိတ်ဒေါသစိတ်ဖြစ်သီလမလို့ဘူးအဲ့တော့မျက်စိပေါက်ကနေပြီးသီလသမားကြီးပညာပြည့်စုံဘယ်လိုကြောင့်ပြည့်စုံလဲတဲ့ဧကောဓမ္မတစ်ခုတည်းတဲ့သဘာဝမြင်နေလို့ရုပ်သဘာဝမြင်နေလို့နာမ်သဘာဝမြင်နေလို့သဘာဝလက္ခဏာသဘောတရားပဲမြင်နေအဲ့ဒီလိုမြင်တော့မျက်စိကလည်းသမာဝိုင်းမသမာတိသမာသမာဓိသုံးပါရအဲ့တော့အတိတလုံးအမြဆုံးရတာတဲ့ဘယ်အသိလဲတဲ့သဘာဝမြင်နေလို့သဘာဝအသိအဲ့ဒါကြောင့်မလို့အတိတလုံးအဆုံးနေပါနဲ့အတိတလုံးအဆုံးနေပါနဲ့အသိကတော့ဆုံးနေပြီဘယ်ဟာဆုံးနေလဲနာပြက်ရုပ်ပြက်ဆုံးနေဘယ်ရုပ်ပြက်လဲတဲ့သဘာဝပြက်သ
သဘာဝပါလေတဲ့သဘာဝဖြစ်ပြနေတဲ့သဘာဝပဲရှိတော့တယ်မရှိတဲ့ဥစ္စာမရှိပြညာဆုံးသွားဘယ်ဆုံးသွားလဲစိတ်သသင်္ခါရဆိုတာမိမစိတ်ယောက်ျားစိတ်ခွေးစိတ်ဝဲစိတ်ဓာတ်စိတ်တာအဲ့ဒီစိတ်ကြီးမရှိဘူးသဘာဝစိတ်ကတော့ရှိရုပ်ကသဘာဝရှိနာမ်ကသဘာဝရှိအဲ့ဒီသဘာဝကြာတယ်အဲစေတသိက်ဆုံးသွားတယ်ဝေဒနာတွေဖြစ်နေတယ်ဝေဒနာတွေရတယ်အဲ့ဒီတော့ဝေဒနာတဏှာမကူတော့ဘူးဝေဒနာတဏှာမကူရင်ဥပါဒါမဖြစ်ဘူးဥပါဒါမဖြစ်ရင်ဘဝမရောက်အဲ့ဒီတော့သဘာဝလက္ခဏာသဘောတရားသာမြင်ညဆိုတဲ့ဥစ္စာသောတာပန်အတိမြဟာပြက်ဒါကအခုဟာသမာဓိဋ္ဌိအမြင်အသိဒကာဒကာမများဟောတာနော်နေပြင်ကအကြမ်းကျိုးဝေကလည်းဆုံးတော့မယ်အဲ့ဒီတော့နေပြင်ကအကြမ်းမှာပဲသေသေးချာချာဟောတော့မယ်အခုကတော့ကျိုးဝေကဆုံးသွားပြီတော့သမာဓိဋ္ဌိတဲ့မိစ္ဆာဒိဋ္ဌိတဲ့အတိတ်ကဟောလိုက်တာကမိစ္ဆာဒိဋ္ဌိအမြင်အသိအခုဟောလိုက်တာကသမာဓိဋ္ဌိအမြင်အသိအဲသမာဓိဋ္ဌိအမြင်မရှိတဲ့တရားရှိတဲ့တရားအဲပညာတရားပရမတရားလောကီတရားလောကုတ်တရားတရားနှစ်ပါးဟောချဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ဒဂါရမတွေမနုဿတ္တဒုံလဘရခဲ့သောတရားလူရဲလို့ဖြစ်တဲ့အချိန်ခါဂေါရမမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာကြီးနဲ့မိတဲ့အချိန်ခါဓမ္မယရဏာကြီးနဲ့ပွင့်လင်းတဲ့အချိန်ခါသုံးဦးသုံးမလဲမိတဲ့အချိန်ခါသမထဝိပဿနာတရားကျင့်ညာအထုတ်နိုင်ရပြီးမရှိတရားတွေပယ်ကြပြီးရှိတဲ့တရားသမာဓိဋ္ဌိညာသမာဓိဋ္ဌိအမှန်မြင်အမှန်သိနိုင်ရပါစေသတည်း